ไม่รู้เด็กคาราโมเดะอ่ะพี่เอาจากเพื่อนพี่เอาตัว
นารามาเดอพี่ว่าเดียวจารอบาลุขอบโตคุยจารออุ้ยเด็กหาราอาตุกโยโรนะโมเดียโนอุ้ยกราโรอุ้ยราหะโมเดียโนเกณฑ์เกณฑ์เนี่ยจารออุ้ยกราโรอามิเดสิงหาลูกโมเดียโนเป็นคาราสเออเพราะอย่างเนี่ยอภิโยมิวอภิโยมิวอนิโยมิวเขาเดียวอภิโยมิวอ๋อวิเดคาราลูกย่อรอดอ๋อเขาเนาะเออว่าอดีมเขาเดียวอดีมเขาเนี่ยอดีมเขาเดียวอดีอันนี้พี่เราอดีเขาเดียวอดีช่วยนั่นเลยวิดาลูกย่อรอดเนาะอดีมเขาเดียวอดีจะรออาวิดาลูกย่อพี่เราเขาอย่างเนี่ยผู้จาเลยจาโรพี่อภิวันนี้จาโรเอกราลพี่เนี่ยพี่อภิวันนี้พอพูดเรื่องนี้วิจิตรราลพี่เนาะวิจาวิจิตรราพอจะรู้พี่ว่าเนาะวิจิตรราพอรู้พี่ว่าวิจาชื่อเรื่องวิจามาพี่วิจิตรราพี่พูดเนาะพูดโอ้วิจาพี่พี่จาโรอาวิทยาเดวะอาเดตาวิยาการโยธาเนี่ยผู้ที่มติจารีพิเศษอาลีพิลานเนาะไอ้จับว่าเราเด็กคาราดิโรโดเด็กคาราดิโรโดเลยนะเราวิเด็กคาราวิเด็กคาราอะไรแบบโยวิยาเนาะไอ้ลูกเราเลยยูดูอาดีตาบีรีเย่ที่ลากเรื่องนี้ท่านะคาราเรียนได้ชาเนาะคือท่านะเลยได้ชาอะไรที่พิยาท่านะก็ว่ามีฐานะอย่างปุกลาริยาอ๋อล้อมเลยนะครับนี่อินเดียลูกโดเนโดโดลูกโดเนอะไรปุกลาเลยชานาได้นะปุกลาเลยชานาเลยฐานะเลยชาเลยฐานะเลยกาลาเลยก็เดี๋ยวนี้เราวิ่งหลังไปกันเนาะฐานะเลยเออลูกฐานะเลยก็จะเอาอีกอันดีกว่าอย่างเลยมาเลยเออเด็กฮาราดีกว่าอย่างเลยมาเลยเดี๋ยวจะถึงเนาะมันได้กูดาริยาเช่นเล่นปีเนี่ยเอาไปปุ๊บเนี่ยชี้เลยลูกเดียวจ้ะเนาะแต่ถ้าอยากมันตีเวเนี่ยเราเอาอีกอันเนี่ยตีแล้วมันเลยอุติคาราเนี่ยตีแล้วมันเลยอุบยาเนาะแต่ถ้าเอาอีกอันเนี่ยตีเลยเอาอีกอันก็มันก็เหมือนอุบยาแบบจ้ะมองผู้เนี่ยหายเวเนี่ยจะรู้ตีบีจ้ะนะไอ้ตัวเองเอาอีกอันเนี่ยท่านจะมาคิดว่าอีกอันเนี่ยเป็นโลกที่เราดูเปล่าเนาะแต่ถ้าเด็กคาราไม่ตีกูเลยตัวเชี่ยวิเดคาราจะเป็นโลกที่เปรย์วะเนาะไอ้ลูกเชิดไอ้จอมลูกอิบริตาโดบะจีก็ท้าวแล้วก็พยายามรอตัวนุ่มยากเกล้าเลยทุกูใจตีเกเรอยากไปเด็กเลยตัวเราปีนได้นุ่มยากบอกอย่างเนาะนุ่มยากวิมารุเลยเว้ยที่ชอบดูยอมวะเนาะดูเย่นุ่มยากเลยลูกตัวฮะนุ่มยากเลยตัวนุ่มยากเลยลูกตัวเองนุ่มยากขาเลยตัวตีบุเป๋วเนาะแกลูกอ่ะคู่มีบ้านเนี่ยตาจะมีเฉยมีบ้านจะย้ายไปตาจะตีกันมาเนาะเออลูกตาจะมีอะไรจะย้ายอะไรมีบ้านผมก็รู้สึกว่าอีดูเนี่ยก็มีเมาชิมกูอย่างเนาะมีบ้านเลยเว้ยตาจะมีเมาชิมตาจะมีอะไรมีบ้านเมาชิมเออลูกเธอจะย้ายรอคุณลูกอ่ะมีอะไรถ่ายวีดีโอจะสรุปที่มีมาเนาะโอ้เอาอีกตาเป็นอะไรมีมาเนาะเองครับเอาไปหาดูไม่มาบ่ไอ้ที่ลุงยูไม่รักอู้ตอนไปรู้เรื่องแล้วมาติดหาโอ้โหชุดนี้ที่เจ้าหน้าที่เนาะมาติดหาสักรอกูว่าดูเยอะเลยหาว่าน้ำเลยเลยมาเยอะถ้าลูกตีไหลกูมาเยอะถ้าลูกตีไหลกูเลยรู้ชื่อเลยอายมาเยอะแล้วจะมีเมียมาคนเดียวไอ้ลุงไม่รักยามีคืนนี้เนี่ยหรือพอละพอเนาะเจ้าที่หลวงพ่อกล่าวแต่บาดีอาตุงลูกบาเนี่ยมือเย็บมือเชี่ยคุณเบี้ยวเลยลูกคนนั้นเลยบ้าบุญตู้เบี้ยวเบี้ยวพอไอ้ที่หลวงพ่อกล่าวถ้าคืนนี้ได้เนาะไอ้ลูกยูลูกที่แม่เมาเชี่ยสวยนอนเลยคืนนี้เลยยากพอเนาะกว่าเราแม่เมากันเลยไอ้กูกว่าการเนาะนี่ดีกว่าเลยนะท้อเนี่ยเลยก็ชาวยาเอาเนาะภาษาสกายเลยชนะมาวีไอ้ภาษาสกายกูพิโอจาร์เลยพูดกันอะไรเงี้ยเลยเว้ยชาจิพีมาวีไอ้นี่อาจิงเอาโกลุมีรอเลยเว้ยนี่ตาจิงเอาเลยเว้ยชาจิพีมาวีตอนกาลาเดี๋ยวตาพูดกันละตู้บุ
လို့ကတည်းကဒီမျိုးစီဖြစ်နေဆိုတဲ့အကြောင်းတော့တော်တိရတာခက်တယ်လို့ပြောမှာနော်အဲတိပီးသူကြောက်ရောက်ကနေပြီးကြလားအဲ့ဒီပြီးကြကိုပြီးတဲ့စကားလုံးနဲ့ပြောသွားမှာပဲပြီးတော့ပဲအခါရှိတယ်ပြောကြတယ်နော်မှန်ပါဗျာအဲတိပီးသူကြောက်ရောက်ကသူ့မျက်မှောက်မှာရှိနေတဲ့ပတိသေးတဲ့သူတယောက်ကိုသွားနေပြီးတော့ပြောသွားတယ်နော်အဲ့လိုကျေတော့သူနားမလည်ဘူးဆိုရင်သူပြန်မေးလိုက်ပါပေါ့နော်သူတွေ့လိုက်ပါပေါ့နော်အဲ့လိုပါပါပါဘာလို့လဲအဲ့ဒါကြောင့်မလို့ဒီဝိဋ္ဌာရောဘတ်ကိုဟိုလေတရက်တော့ဟောလောက်ဘူးလို့ပြောရမယ်အနေနဲ့ရှိတယ်ပါနော်အဲ့ကျုပ်တို့ဒီရက်ဒီကိုပြန်လာပြီဆိုတော့နော်ဘာပြောနေတာလို့ဆိုတော့သာလို့ရက်စကားနဲ့ပြောနေတာပေါ့နော်အဲ့တယောက်နဲ့တယောက်သာမန်လေးရှိအောင်ဒီတော့ဒါနဲ့ပေါ့ဗျာကြက်ကတူတီတာထားပါတော့နော်ဒီတော့ပမာရီတော့ပမာရီကနေပြောနေတာပေါ့နော်အဲ့လိုမျိုးလို့ဆိုတော့ဟောအလုမားတဲ့အတွက်အတိမားတဲ့အတွက်အလုမားတာဟောဒီလိုပြောမှာပေါ့နော်ဒါတော့အတိနဲ့အတိကြောင့်အလုဖြစ်တာအတိမားတော့အလုမားဖြစ်တာဟောလို့ပါပေါ့နော်အဲ့တော့အတိနဲ့အလုဟာအကြောင်းနဲ့ပြောအတိဆိုတဲ့ဟာမှမရှိဘဲနဲ့တော့ဘာမှလုပ်နိုင်နေပဲတော့လုပ်ရင်တော့လေစတ္တဝါဝါတွေဖြစ်ပြီဟာလားဒုတိယဝါတွေရောက်ကြတယ်ညာနော်အဲလို့ဆိုတော့အတိဟာမပါမှလုပ်ကလည်းပါပါအတိကပါရဲ့နော်အလုပ်ကလည်းပါပါပဲဟောလို့ဆိုတော့အတိနဲ့အလုပ်ဆိုတာကတော့အာပြောလို့ဆိုနာနဲ့ရုပ်ပါပဲဟုတ်တော့နော်ဝိတတိယပြောခဲ့တဲ့စကားစဉ်းစားတော့မကတော့လျှက်စစ်လို့ဆိုရဲအရာပေါ့နော်အဲလျှက်စစ်လို့ဆိုရဲအရာ ਨੇ လျှက်စစ်ကိုဖြစ်စေတဲ့ဒီလှုပ်ရှားမှုရုပ်တွေပေါ့နော်ဘောရဲ့ရုပ်တွေ ਨੇ ဒါကိုကျွတ်တော့ရုပ်တွေကိုကျွတ်တော့လှုပ်ရှားလိုက်တာကိုလုံးလုံးတယ်လို့ပြောတာပေါ့နော်ရုပ်တွေလှုပ်ရှားလိုက်လို့အလုပ်ဖြစ်သွားပြီလို့ဆိုရဲဟောသူကတည်းကတော့လျှက်စစ်တစ်ခါတော့အဲ့လိုဆိုအဲ့တော့ YouTube ကိုကြီးရဲ့တရုတ်တက်တဲ့ဝဲဖို့ဆိုတာလည်းဒီညာတွေအများကြီးလို့ပေါ့နော်ဒီညာတွေအများကြီးလို့လဲဆိုတာကိုယ်ဒီလိုသာမန်တိရုံနေနေတော့တိလို့မရဘူးပေါ့နော်အဲသူကြောက်လို့လျှက်ပြီးညာတွေလို့ပါတယ်လို့ဆိုတာလူသမိုင်းတလျှောက်လုံးပါခုခေတ်မှာပဲပေါ်တယ်လို့ပြောပါကြနော်ကြီးကြီးကတည်းကလျှက်ပြီးကိုသိကြတယ်ကိုမရှိဘူးလို့ပြောပါတာနော်ဒီလိုလျှက်စစ်သမိုင်းလေးတွေပါလေကအမိရဲ့ခံဖြစ်မတော်တဆတွေ့တာလေဗျာလျှက်စစ်ပေါ့နော်ဒီကြောင့်လို့တန်လိုက်တုံးကြီးကဒီတန်းရှိတယ်ခြေနာနေပြီးတော့ယူပရီယူတန်လိုက်တုံးခြေနာဖြတ်သွားလိုက်တယ်အဲ့ဒါနဲ့ဆက်ထားတဲ့မီတာလေးပေါ့နော်အဲဘိုးမီတာလေးကလည်းရှိတယ်အဲ့ဒီဖြတ်ယူသွားလိုက်တဲ့နဲ့ဘိုးမီတာလှုပ်ပါအသက်ရှိပြောပေါ့နော်အပေါ်ပြလာလို့ဟာလက်စစ်ကလည်းဘယ်အထိဖတ်တာလို့အဲ့လိုကြည့်လာပါတော့နော်ဒါမတော်စပြီးရနေနောက်ကြတော့ခံကြည့်ရတော့ဩတန်လိုက်တွေကိုအော်ဒီထည့်ပြီးတော့ဒါလည်းပြီးပြီးလောက်ပါနော်အဲပြီးရတဲ့အခါကျအဲ့ထဲရကြည့်ပြီးတော့ဒါလည်းအပါချဆိုပြီးတော့ဟာဒါလည်းအတူကိုရုပ်ကျတယ်ဒီချပါသေးအတူလို့ဒါလည်းကျိုးလုံးကြီးကိုလေခိုင်းတာလေလက်ဆိုင်တော့လျှက်စစ်ကြီးခတ်တာနော်အဲဆိုလိုတာကတော့လျက်ပြေတောင်းမှတိရဟာညာလောက်ပဲရှိဘူးပြောကြတော့ညာလောက်ပဲပေါ့နော်နေထောင်ထိကြာသေးဘူးညသုံးလေးရာသုံးလေးနာရာသုံးလေးရာလောက်နေဘူးမသိပါဘူးဗျာတော့လျက်စစ်ပြီးတာအဲအဲ့ဒီခါလျက်ပြေတောင်းလာတယ်ပဲရက်နေပြီးတော့လျက်ပြေနဲ့ခြေနှမ်းနေပါလေတော့ပို့ပေါ့ဘီဒီကကျိုးနေတယ်ပေါ့နော်ဟိုတည့်ပြီးတော့လှုပ်ရတဲ့ရင်ကနေတော့ဒီကျိုးတယ်လည်းမပတ်သက်တဲ့တနည်းအားအပြည့်ဘက်ကနေပြီးတော့အော်ဒီဘိုးချက်တည်းလာဝင်နေတယ်။လာဝင်နေတဲ့ခါကျတော့ဟဲ့ဒါဘယ်လိုတော့မှ။အာဘူဝလျက်ချက်ပို့တာညာ။ဒီမှာကျိုးနဲ့သွားတာလည်းပုံမှန်နဲ့ကျိုးပြင်မဲ့လည်းသက်သာတယ်။မတော်သတိသွားတာလည်း။ဆိုတော့လျက်ချက်တည်းကလည်းမတော်သပဲ။အဲလျက်ချက်ရဲ့ကျိုးမဲ့ဖြစ်နေသွားတာတည်တာလည်းမတော်သပဲလို့ပြောကြတယ်နော်။အဲခုကြတဲ့ခါကျတော့အကျိုးမဲ့နဲ့သွားတယ်လျက်စစ်တွေရဲ့အလုတ်ထောက်တွေကိုသူကဒါလည်းအနာပြားပြီးရောတာနော်မှန်ပါဗျာလုတ်ကြာဖြစ်နေပြီးရောဆိုတော့ဒီအသီးကအမှန်တန်လည်းပဲဒါပြီးဖို့ရမလွယ်တဲ့အရာလို့ပြောကြရ
รียนนี่เสร็จสับอีกแล้วเนี่ยยูดูลูกูเร่ผ่านเจ้าเนี่ยลูกูเร่ไม่ไปเชียร์อะไรฮะตอนเนี้ยเด็กเด็กลูลูกาดีลูกาดีก็เนาะแล้วไอ้ที่ที่เอาด้วยลูลูกาดีอะไรแบบโอ้ตอนเนี้ยยุ่งจริงเลยเราตัวคนน่าสนใจเลยเรื่องที่เป็นกีฬาเด็กอายุด้วยนี่เราพาลูกไล่เด็กลูกสาวเรียนลูกดังเลยลูกกูเลยพาเลยไปแค่กูจากแค่ตาเลยแต่สิบเอ็ดตาเลยแค่ดอกก็ละเอลีชูไล่เด็กไปแล้วไปสาวเอลีกูเลยไปยี่เรียนนี่ไปอ๋อตัวยี่กูตามไปอารมณ์พาลูกไปตัวยี่ที่กูกายอะไรมาชี้นี่เลยลูกเดียวลูกเดียวก็ละยี่ลูกลูกอะไรเลยไปแค่ที่เอฟเนี่ยเราพัฒนาไปอ่ะวิ่งเนี่ยมันโอ้โหมันโอ้ไอ้เราพาวิวิลูดูดูเดียวเหยียดคู่คู่ได้เจ้าชามัวเลยค่ะเนี่ยคนอื่นเขาตู้เหยียดเขาเหยียดที่ไหนบ้างเขาเหยียดเล็กขนาดเขาเหยียดเล็กขนาดตู้เหยียดจะกูรู้ภาษีไม่ได้จีรู้เรื่องของกูเรื่องมองเรื่องของกูไปเรื่องของกูเข้าเนาะอันเดียร์เรื่องของกูเนี่ยรู้เรื่องของกูเข้าเนาะตู้เหยียดคนอื่นเขาเนี่ยภาษีไม่ได้เอาเนาะไอ้ที่เอาเนาะก็รู้ถ้ากูรู้เนี่ยเลี้ยงเจ็ดเดียร์คลุกไปคลุกคุ้มเยอะกว่าเนาะอะไรอะไรแบบนี้ก็อยากจะรู้แค่ตอนเนาะลูกทำไมลูกเลี้ยงลามูลีมีมีนี่ตัวบ้ามีด้วยคุณมีลูกตัวจะเลี้ยงไปจากมาเราที่ยาเราอ่ะเราเบี้ยวมาเนาะอะไรอะไรที่ชอบอะไรที่ชอบอะไรบ้ามีอะไรคือแต่ถ้าลงเลเวลชอบวิชีบ้าเลยเว้ยจะว่าอะไรอาจารย์ตัวมาหมดอ่ะไอ้จะมึงรู้เอริเวจิก็พี่เจ้าหนี้มาเลยพี่เจ้าเนาะไอ้เราชอบอะไรเนาะตีเย่ลูกเย่พี่เจ้าเนาะลูกดาวมาเจ้าดูไปเนี่ยลูกที่กระเป๋าเท่าเนาะเจ้าดูในลูกได้ในลูกขุนเนี่ยลูกกระเป๋าเท่าเนาะเจ้าดูเจ้าไก่เจ้าไก่ลูกกระเป๋าเจ๊แต่ใครเจ๊ดาวดีกูทุบดีแต่ลูกกระเป๋าถ้าชีวิตไปเนี่ยสี่ไปลูกดีก็ต้องป่าวลูกเยอะอะไรแบบป่าวเนาะจุดว่าบีเอ็มบ้าลูกเช่นนี้กูเยอะสุดจ้าเลยพี่ลูกจ้าเลยมีใครจ้าเลยก็เลยลูกกูไปจุดว่าลูกลูกเยอะเนาะพอพี่ลูกด่าลีเดียงไปเยอะอะไรโอ้ลูกกูตัวเนี่ยสี่ไปไม่ใช่หายยาลูกลูกด่าลีเนี่ยลูกกูไปยังไงลูกลูกมาเยอะอะไรโอ้ก็มูลเลสไอเดือดกูด้วยเดือดยาลูกเดือดตัวแรกหายเลยลูกลูกด่าอยู่แล้วสิแต่ความพิลูกลูกลูกเยอะนะลูกโอ้โหเนาะความพิลูกลูกลูกเยอะนะลูกท่านี้อ่ะเยอะไม่ถึงเนาะลูกผู้เสียสัญญาเนี่ยวันนี้แค่ผู้ไปมาตัวประธานนี่จับเลยเนาะลูกผู้เสียสัญญาเนี่ยถ้าดูเนี่ยดูอย่างนี้เลยผู้บอกนี้เลยผู้ไปเสียนะประธานจับอะไรเนาะเบี้ยวเนี่ยอันนี้เนี่ยเนี่ยลูกเด็กที่ดงกูเลยนะกายอะไรกูที่เนี่ยมันน้อยโอ้ท่านี่จุดว่าไหนนะเลิกสูรุเลยกูรู้เลิกตัวเนี้ยเลิกที่ผมเห็นเนี่ยจุดว่าดูเนี่ยดูมันยิ่งชันสิเด็กเลิกเนี่ยดูเนี่ยดูยิ่งชันสิเด็กเลิกเนี่ยลูกเด็กหาลีกูเว้ยเพราะสุดยิ่งชันหมดแล้วชาติมันยิ่งชันเอาถ้าเรื่องนี้ก็เรื่องการรู้โอ้ดีชั้นเนี่ยล่ะพี่ว่าเนาะโอ้มันยิ่งชั้นเนี่ยสุดละโอ้งาเบี้ยวไล่ด่ากันดูด่าเรามาพอเราเกิดเรื่องพี่วิโยต้องเอาทัดทีเองพอดูเนาะต้องเอาดูแล้วเอาทัดทีเองเอาเนาะดูมาแล้วทัดทีเองทัดทีเองเอ็ดลูมิโอลูอับยอมิโอลูอับยูมิโอลูอันยูมิโอลูบ่เนี่ยโอ้เอ็ดรักกูด่าเลยคือตัวที่เนี่ยมาจุดดูบูรพยาเนี่ยเราไม่ได้จะดูปัจจัยที่ข้าราชการทั้งหลายเบียร์นะแต่เกี่ยวเดชารีเล่เลือกที่มาเว้ยจุดดูกูเรียนมาเนี่ยลูกอ่านเลยเว้ยแต่ท่านเนี่ยมีอาคูนี่เราแบบคนละคูนี่เราดูลูกๆจ้าเว้ยจุดดูตายงานเลยเว้ยแต่ท่านเนี่ยมีอาคูเช่นมาเว้ยแบบนั้นจุดดูเนี่ยเตะหรือว่าสู้ดูสาเลยเว้ยสู้ดูอะไรลิชูเนี่ยพ่อเลยไปเลยดีอะไรตุเล่เลือกที่มาเว้ยคนละจุดดูกูเรียนดูอีกลูกเช่นข้าเร่ก็ว่าชีวิตอะไรชาลีอันนี้ซาบิรอกูรุนเขาที่เล็บปะอะไรไม่ยับมันน่าตัวหลานเนี่ยเดี๋ยวลุลุเนี่ยเว้ยไอ้เมื่อไอ้ที่ลุเดียวจุดว่าลุลุเดียวมีแม่มาสองคนว่าเดียวกันอ่ะเลยที่กูใจเดียวเขาเนาะกู
ုနေဘူးတွေ့တယ်လို့ဟုတ်နော်အဲ့ဒါတခါတည်းကသူတန်းသွားလာမှုတွေလုပ်တယ်လို့ဆိုတာဒါတွေလည်းပဲအလုပ်လို့ပြောဟုတ်နော်အဲအလုပ်လို့ပြောဘာပြောလို့နော်ဟိုကလူတယောက်နဲ့တယောက်ဆက်ဆံမယ်အပြောစီလဲပြောတဲ့အလုပ်အပြုစီလဲပြုတဲ့အလုပ်အနေစီလဲနေတဲ့အလုပ်ဟောအဲ့ဒီအရာလေးသုံးခုပဲသူကအလုပ်လို့ပြောတာဗျာနော်ဒီအလုပ်မှာမဟုတ်တဲ့အလုပ်ကဘယ်လိုလဲဟုတ်တဲ့အလုပ်ကဘယ်လိုလဲပေါ့နော်ဟုတ်တယ်လို့ကအဲပြောပါပြီလေပြောတာတည်းကလွန်နေပြီအဲလွန်နေပြီတော့မဟုတ်ပြောတာကလိုပြီးတော့နေနေပြီအပေါ်နဲ့အလွန်နဲ့ရှိနေပြီပေါ့နော်အဲပြောတာတည်းကအပေါ်နဲ့အလွန်နဲ့ရှိနေပြီလို့ဆိုလို့ရှိရဲ့အဲ့ဒါကတော့ဒါအလုပ်ပဲပေါ့နော်အဲပြုတာတည်းကလည်းဒီနီးလကောက်ပဲအပေါ်လေးအလိုလေးရှိနေတာပေါ့နော်အဲအဲအပေါ်လေးအလိုလေးရှိနေပြီဆိုလို့ရှိရင်ဒါလည်းအလုပ်မှာပဲဟုတ်နော်အဲ့လိုပဲသူ့ရဲ့မျက်နှာအနေထားကိုလည်းဟာမှာထားပုံပါလည်းပဲပူရီအလိုရီဖြစ်နေပြီဆိုတော့အဲ့ဒါလည်းအလုံပါပဲအဲ့ဒီအလုံပါကလူတယောက်နဲ့တယောက်ရဲ့ဒီဆက်ဆက်မှုပြည့်ပြည့်ပြီးသွားစီတာပေါ့ရှက်ကို꿰သွားစီတာပေါ့နော်ဟောအဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒါကလေးကိုပဲအလုံလို့ဒီမှာတော့ပြောတော့တာပေါ့နော်ဟောကာယကံဝစီကံမနောကံဆိုပြီးတော့အားလေးသုံးခုလို့လောက်တာဟုတ်ပဲအဲကံလို့ပြောရတာနော်အဲဒီကံကဘယ်ကနေဖြစ်တာလို့ပြောချင်ရှိတာပေါ့နော်ဒီကံကဘယ်ကနေဖြစ်တာလို့ဆိုတော့ဒီမားကနေဖြစ်နေတာနော်ဩဒီမားကတော့အဝိဇ္ဇာပဲလို့ဟောလို့ပြောလို့ပြောရတာပေါ့ဗျာနော်အဲ့တော့ပြောမစင်တော့ကျုပ်တို့ဒီပဋိစ္စသမုပ္ပါဒ်ကိုတကယ်လူတော်မှာတင်ပြီးတော့ကြရတဲ့အနေထားကတော်တော်ကိုပဲဘယ်လိုပြောလဲ net แหนတယ်လို့ပြောလေပြောတော့မှာပေါ့เนาะဟုတ်ပါဗျာဟောလို့ဆိုတော့သူ့ရဲ့အမှန်ကြီးကိုရောက်အောင်ကောက်ရတာကရှုပ်ရှက်ခတ်နေတာပဲဟုတ်လားဟုတ်ပါဗျာအဲရှုပ်ရှက်ခတ်ပြီးတော့နေဆိုတော့တိပြာတွေကလည်းအများကြီးလုတ်ပြာတွေကလည်းအများကြီးဖြစ်ပါရဲ့နဲ့ဘယ်နဲ့အပြောနဲ့အပြုနဲ့အနေလေးတွေအလုပ်လို့ပြောရတယ်လဲဟုတ်တယ်လားเนาะအဲဘယ်နဲ့ကြောက်တခါတဲ့မှားတဲ့အတိကိုပဲအတိမှားလို့အဝိဇ္ဇာလို့ပြောရတယ်လဲဟုတ်တယ်လားเนาะပြောကြရတယ်ရှိတာအဲ့ဒါကြောင့်မလို့အဲ့ဒါကိုလူပေါ်မှာဖြစ်တဲ့ဖြစ်ရတရားလားအများပြားဆိုတဲ့အခါကျတော့ဒီမှာလမ်းကြောင်းကနေပြီးတော့ပြေးဖဲပြီးမသွားရအောင်ပေါ့ဗျာနော်ဒီမှာလမ်းကြောင်းကပါဆိုငင်းချမ်းရေးတွေ့မှာလေအဲငင်းချမ်းရေးတွေ့မှာဆိုတာကမငင်းချမ်းမှုကိုဘယ်ချတိရမှာပေါ့လားငင်းချမ်းမှုကိုဘယ်ချမတိရလဲငင်းချမ်းကြီးလဲရောက်လို့လည်းမရဘူးလေအဲ့တော့မငင်းချမ်းတာပဲလို့ပဲလို့မငင်းချမ်းတာလို့သိမှအဲ့လိုမျိုးလို့မငင်းချမ်းတာမဖြစ်အောင်ခေါ်သွားလို့လည်းရတာဒါမှငြိမ်းချမ်းကြီးရောက်မှာပေါ့လားကျုပ်တို့ဘုရားဖျားကအချက်၄ချက်ပြောတာပဲဗျာမငြိမ်းချမ်းတာရဲ့ငြိမ်းချမ်းတာရဲ့ဟုတ်နော်အဲအလုမားတာရဲ့အလုမှန်တာရဲ့ဆိုပြီးတော့ပေါ့နော်ဟောဒီချက်၄ချက်ပြောတာဒီချက်၄ချက်ပြောတဲ့အခါကျတော့ဘာအတွက်ဒီချက်၄ချက်ကပြောရအောင်ဆိုငြိမ်းချမ်းဖို့အတွက်ပြောတာဟုတ်နော်အဲမငြိမ်းချမ်းတာကိုသိရတာမငြိမ်းချမ်းတာကြီးကိုလိုချင်လို့လားလို့ပြင်ပဲလိုချင်လို့ဟုတ်လို့နော်ငြိမ်းချမ်းတာကိုကိုယ်ကနေပြီးတော့ไปจับบีบีไม่ผิดหรอกเนาะครับมาครับอนิจจตาไม่ผิดหรอกมันอนิจจตาก็ผิดเนี่ยอ่ะเออรู้สรุปเนี่ยม้าดาโหบาลุติจะอ่ะโหม้าดาเนี่ยมันนาเนี่ยมาบาลุจินรู้เลยคือมันนาก็ไปลุจินรู้ป่ะเนาะแกสรุปสิบาลุม้าดาอีอ่ะแล้วแหละเออลุเนี่ยอ่ะเนาะม้าดาไม่ติม้าดาไปลุเป๋นโหป่ะอ๋อไม่เป๋นลุสิเนี่ยมันนาแล้วไปลุยောက်มาโหเนาะไอ้อาจารย์หมดเลย YouTube พญาเนี่ยตะแกအဲလမ်းကြောင်းပေါ့ဗျာနော်အဲဖရားရဲ့တကယ်လမ်းကြောင်းအမှန်ကိုအဲမတိလို့ရှိဖြစ်တန်တရားတွေရှုပ်ထွေးပြီးတော့ပွေးလိမ့်နေပြန်ကောင်းနေတာနော်အဲအဲ့လိုမျိုးလို့မဖြစ်အောင်လို့တို့လည်းဒီဘောမှာတင်တဲ့ခါမှာဖြည်းဖြည်းသေးသေးနဲ့ပဲပြပြနေတာနော်အဲ့တော့ဩအတိမားတဲ့အတွက်အလုံမားကြတာဒါတော့အဝိဇ္ဇာပြတိခါရာလို့ပြောတာနော်အဲအတိမမားပဲနဲ့ရတော့အလုံကမားလို့ပြတယ်နော်အဲအလုတ်ကမတခါအလုတ်ကတခါမားပြန်ရောအလုတ်မားတဲ့အခါကျတော့လည်းပဲအလုတ်မားတဲ့အတွက်အဖြစ်ကလည်းမားပြန်အောင်တော့ပါဗျာနော်အလုတ်ကမားမှတော့လုံးလို့ဖြစ်တဲ့အဖြစ်ကလည်းမဟုတ်တဲ့အဖြစ်ပဲဖြစ်ရမှာပဲဟုတ်လားမဟုတ်တဲ့အဖြစ်ကတော့ပါလဲလို့ဆိုတော့အမတန်ကိုလူကြီးကြမကောင်းတဲ့အဖြစ်ပေါ့ဗျာနော်မငြိမ်းချမ်းတဲ့အဖြစ်ပေါ့ဗျာနော်အဲအဲ့ဒါကိုဒီအတိရဲ့အလုတ်ရဲ့အဖြစ်ရဲ့ပေါ့နော်ဒီအဖြစ်ကို
ย่อมกูไม่รู้ในยาบุญเนาะที่พี่กูย่อมกูไม่รู้ในยาบุญอะไรแบบรู้อะไรแบบรู้เดี๋ยวตีเดี๋ยวตีเดี๋ยวได้แบบมามารู้เดี๋ยวรู้วิลุสุลุเชลเลยแบบรู้วิไม่ใช่หรอกรู้วิไม่ใช่หรอกเทียนเนี่ยเนาะแต่แกก็รู้วิเย่ไม่ใช่หรอกรู้เทียนอะไรเนาะยุดุเย่น่าจะมีเรื่องของอะไรเนาะจะดูยติขันอาวิราเนาะขันอาวิราจระโยวินาดิญาติขันอาวิญขันอาวขันอาวิราพิวรพบุเนาะลูนี้เนี่ยกูกูเสียไปหนีเนี่ยลูลูบอกหนีท่าเรือเว้ยไม่ที่ชาลูเอ๋ยเนาะชี้ขาดลูลูบอกเสียไปหนีขาดเนาะโตโตกูไม่ที่ชาลูพิวจัดเนาะแต่ลูบาลูลูจะเล่นไหมตัวดีคนเอลูสาวเราแต่ที่อยากเอาหูอยากเอาเสียเองเนี่ยไม่รู้ว่าโอเอลูเชื่อใจกันเนาะเราเจ้าไม่เสียเนาะชุกกับพาลูลูดูเต้าพาลูลูดูเต้าพาลูลูมันเดาไปทุกวันจะเรียนดีแบบผิวอย่างเนาะตายง่ะพาลูลูดูเลยตายง่ะตาเช็ดอ่ะพอเลยตาเช็ดเดี๋ยวสาไอ้ที่ตายเนี่ยมาวันนี้สุดอาทิตย์เนาะไอ้เจ้ามันมีชีวิตนะเออที่แกจะรู้ไอ้สายนี้กูปัจจัยลุสุเรียลินตัวนี้ก็แต่คราวนี้เท่เท่ไปเลยเดียร์อ๋อเนาะตาเช็ดไปตีก่อนนะเนาะตาชี้ยูก่อนจะวันเนาะลุลุดามันตีอู้ยันเนาะไอ้เราคือดูลุลุดามันตีได้ไอ้เราเดี๋ยวมันก้าวขึ้นมาเยอะเลยคือดูเขาเนี่ยโอ้นอกอะไรที่เขาอย่างเนาะฮัลโหลเดี๋ยวลูกไปดูว่าเขาตีอะไรผมเชื่ออย่างเนาะแต่ตัวมาเลยว่าตีที่อาป้าแกรียาเอลูกมาว่าปุ่นี่อะไรไม่ยากไม่หาอย่างเนาะโอ้น้องโอ้น้องลูกไม่เห็นอะไรสุดอ่ะโอ้น้องเอลูกจะหาอย่างที่กูว่าเลยพี่น้าว่ามาดักรอเป็นลูกตีมาหรือเนาะพี่ว่าเลยว่าที่โอ้น้องก้ากูรู้เนี่ยเสพติดเลยลูกสาวเลยตีอย่างเนาะยูดูเอชีวิตมาชีนี่เลยแต่ขนาดไอ้ตีนี่คือชีวะที่เราคุ้นที่ไรเนี่ยชีวะเนี่ยชีวะตีอะไรเนาะแล้วพี่อันเนี่ยเราคุ้นที่ไรเนี่ยเราการชีวะตีอะไรเพราะว่าถ้าบุรุษละเอะละยานละนุระละสายยิ่งเนาะถ้าโอ้หนอนเนี่ยเช็คตีหุ่นยันเนาะดีก็รู้ตะกูรู้เนี่ยดีตีเดียร์ฮะโอ้หนอนหาชีวะกูรู้ใช่เด็กอะถ้าคุ้นขี้จะมาเราอาจารย์ยันตีอะไรก็เปล่าไหมตีตรงนี้เลยลูกเขาเดี๋ยวอยู่เปล่าเนาะแต่เปล่าก็คือเนาะถ้าเราได้มีปัญญาเราขอพอต้องกู้โดนกู้เนาะสิไปเนี่ยไปลุลุลุเดี๋ยวลุตัดตีทำเนื้อหูเนาะที่น่าจะมีก็ได้เปล่าก็คือเนาะไอ้ที่ขนาดไปได้อะเอชีขาดอะยูดูตัวทั่วกูตีเนื้อหาลูกเยอะจัดเนาะตัวทั่วกูตีเนื้อหาสุดตีกูไม่ตีหูดาวเปล่าถ้าคุกี้จะรับดีแล้วก็รอฮะฮู้ฮู้ฮะดูดูลูกเย่ลูกยัดดีมันเนี่ยฮะโอ้โหลูกยัดดีมันเนี่ยฮะแล้วก็ลูกเขาหน้าเนี่ยพี่อ๋อที่เสียสัตว์นี่แหละว่าเล่นลูกเด็กสิเล่นลูกกูยังฮะพวกเรามาบาดเจ็บลูกยังชีร้อนลูกเด็กสิเลยชีร้อนลูกด่าเลยพวกเรามาบาดเจ็บลูกยังเออพวกเราลูกเด็กสิเลยทีนี้เขามาไม่ได้เนาะคือเราจะคู่ลูกได้ลูกได้ฮะโอ้น้องเนี่ยเลวนะเนาะแต่ถ้าโอ้น้องเนี่ยเลวอยู่เลวแต่หาวะแต่ถ้าโอ้น้องกับยามีแบบมาดันเด็กโอ้ดูดูได้ป่ะพี่พี่ตัวละบ่เนาะไอ้เราบาลูเบี้ยวมาเลยเนาะวิเปิลเบี้ยวละบ่เนาะแต่แค่เนาะเลวแต่สุลุ่ยเลวจัดตัววิ่งอยู่ใช่เนาะอ๋อดูมาแต่จัดตัวเรื่อยสุดเลยสักการจัดสุดเลยสักการมาสักการมาเราจะต้องมาเรื่อยกันเนาะอาลูดับบีเนี่ยภาษาดับบีอาเปียดับบีอาเปลูวูดับบีอาเปลูจิงเกลส์วูดับบีเปลูจินีเลสวูอะกูจะบาร์อะไรเปล่าเนาะอะกูรู้บาร์ยี่ยี่จะบาร์อะไรเปล่าเนาะไอ้จะบาร์อะไรเลสวูจะสระบาร์รู้มีคือว่าไอ้สิ่งอาลูเอสกันเนี่ยเลสติบีอย่างเนาะไอ้เกสระจะสระฮะจุดอุณหภูมิมาจะตัวนี้ตัวน้อยไปจุดอื่นเราใช้มาเว้นน้อยไปอยู่แล้วเนาะแต่สุดแล้วเนาะแต่ที่จะหาปลาเลี้ยงลูกนี่วิเวกเองจ้ะ
ပါတယ်လေဗျာဝိဘေဗျာတော့တတ်တယ်ဆိုတာဟာဝိဘေပဲဗျာနော်အဲကျွတ်တို့ငယ်တော့ကသမင်းတော်မစားတတ်ပါဘူးဗျာနော်ဟောစားတတ်သွားပြီလို့ထင်တာဒါပါဖြစ်တာကျွတ်တို့ဟိုနောက်ထဲမှာဝိဘေကတာဆိုပြောတာဗျာနော်ဝိဘေဆိုတာလည်းပဲခုခေတ်ပေါ်လျောက်စကားနဲ့ပြောရင်ဆော်ပဲဟုတ်နော်ကျွတ်တို့ဟိုနောက်ထဲမှာတကယ်လို့မစားတတ်ခင်တော့ကျွတ်တို့ဘာမှမစားဘူးခင်မစားတတ်ဘူးလေမစားတတ်ခင်တော့ဆိုလို့ချင်တော့သတ်တတယ်လို့ဆိုရဲဟုတ်တော့ထဲပါတော့ဝဲမရှိဟုတ်တော့အဲကျွတ်တို့ကစားရင်စားရင်နဲ့ပဲသတ်တတ်သွားပြီနော်သတ်တတ်သွားတယ်ဆိုတာဟုတ်လို့တတ်သွားဆိုဟုတ်တော့ထဲပါဝဲဝင်သွားတာဟုတ်တော့ဥပမာလမ်းသွားတတ်တယ်အာဆိုးဘူးဟိုင်ဟိုပဲလို့သွားရတယ်လို့ဆိုတယ်တတ်တယ်ဆိုတော့ဗျာနော်အဲ့ဒါကျွတ်တို့ဟုတ်တော့ထဲပါသိုးဘူးဟိုင်လည်းရှိလို့ပဲဟုတ်တော့အဲသိုးဘူးဟိုင်သွားတဲ့လမ်းလည်းတိလို့ပဲဗျာနော်အဲအဲ့လို့ဆိုတော့ဟောသွားတတ်တယ်သူပြောတာပေါ့ဗျာနော်အော်မန္တလေးကိုသွားတတ်ရလားသူသွားတတ်တယ်တမန်လေးသွားတတ်တယ်ဆိုတာဘယ်လိုလုပ်တာလဲတော့မန္တလေးသွားတဲ့လမ်းကိုကျွတ်တို့ရဲ့ဟုတ်တော့ထဲမှာဆော်ဝဲဖြစ်နေရှိနေတာနော်တကယ်လို့ကတိမီနဲ့ရေခဲတော်ကိုသွားတာလားလို့နေကိုမမရောက်ဘူးလို့ရှင်သွားတတ်တယ်လို့ပြောလို့ဖြစ်ပါမလားဗျာမဖြစ်ဘူးဗျာနော်အဲ့ဒါဘာဖြစ်တာလို့လဲအဲ့ဒီကတိမီနဲ့ရဲ့ခုနရေခဲတော်နေရောက်သွားတဲ့လမ်းကိုသွားဖို့သွားနေကိုကျွတ်တော့မသွားဘူးမဟုတ်လားဟုတ်ပါဘူးမသွားဘူးတဲ့ခါကျတော့ကဲကျွတ်တို့ဟိုနောက်ထဲဆော်ဝဲရှိပါလားရှိပါဘူးဗျာရှိဦးရနော်အဲဒါလိုပဲကျွတ်တို့စားစရာတွေလည်းပဲကျွတ်တို့မစားဘူးတဲ့မုံတစ်မျိုးမျိုးဟုတ်တော့နော်အဲအဲ့ဒါပဲစားတတ်လားသူစားတတ်ဘူးလို့ပြောမှာပေါ့နော်အဲတကယ်လို့ကျွတ်တို့ကစားနေကြသမင်းတို့ဘုံတို့ဆိုရင်တော့စားတတ်တယ်ဟောစားတတ်တယ်ပြောမှာပေါ့နော်ကဲအဲ့ဒါဘာလဲလို့မေးကျွတ်တော့နဲ့ဆော်ဝဲဝင်တာပဲဗျ။အဲကျွတ်တို့အဲ့ဒါကိုဝိဘက်မှတိတ်မသိဘူးဗျာလူတွေကနော်။ဝိဘက်လို့ပြောအောင်ငါလည်းပြရစရာကွာလည်းမရှိဘူးဗျာနော်။တမန်ဗျာ။ခုခေတ်ကြတော့တော့အေးချပြလို့ရတယ်ဗျာနော်။တမန်။သူလည်းတိတ်ငယ်ငယ်တော့အဖြစ်ကလေးတစ်ခုကြားဘူးတယ်။ဟုတ်လားမဟုတ်လားတော့မသိဘူးဗျာနော်။အဲ့ဒီအဖြစ်ကလေးတစ်ခုကဘယ်လိုဆိုကျုပ်ဆိုရင်တုံလှုပ်တုံလှုပ်သွားနေတာပဲဗျာနော်။โอ้ลูจีเตียวเดะตะคาเรอุ้งหนอกกูคว่ำไปแล้วห่มเนาะดิเล็ดเสียอโพมะเรลุกขาเดะตอกกะเล่นึกคู่น่ะปอเนาะท่องเสียเล่นึกคู่เนี่ยดิดีหน้าอุ้งหนอกเนี่ยดีหน้าอุ้งหนอกกูท่องไล่กันกูเรนลุบ่เรนลุบ่เปียดิเสบิตีตะคู่ปอเนาะเล็ดเสียเสบิตีนี่โหอยู่ตัวทีเนี่ยปั่นละทีเนี่ยมาละทีเนี่ยดิโลลุกกะละတော်ပြီရတယ်သူထောက်ထောက်ပြီးတဲ့ရတာပေါ့လားအဲ့လိုထောက်တိုင်းလိုက်တာမျိုးလို့သူ့တို့အုံနာကိုတနေရာတနေရာထောက်ထောက်တိုင်းလိုက်တယ်အမလီတစ်ခါတစ်ခါဆိုလို့ရှိရင်တစ်ခါတည်းကာကနေရတာမျိုးသူဖြစ်နေတယ်ဗျာဒီတတိယပေါ့နော်အဲ့တစ်ခါတစ်ခါကြာတော့လည်းပဲတစ်ခါတည်းသူ့တိုက်တွေတစ်ခါတည်းရှိနေတဲ့ဟာကိုသူ့စိတ်ထဲမှာသိနေတယ်ဗျာနော်အဲ့လိုထောက်လိုက်တဲ့အခါမှာအဲတိုက်ရှိတဲ့နေရာနဲ့ဒီနေရာနဲ့ထောက်လိုက်တဲ့အခါမှာဟိုတိုက်ရှိတဲ့နေရာကြီးအဲ့လိုသူငငယ်တော့တခါတည်းထောက်ခဲ့အာမြူးခဲ့တဲ့ဟာတွေနဲ့အဲဒီနေရာနဲ့ထောက်လဲဆိုတော့ထောက်တာမြူးတာဖြစ်အဲ့လိုပြန်ပြန်ဖြစ်သွားပြောလေဗျာဒါဟုတ်လားမဟုတ်လားလို့ဆိုတာတော့တေးသေးချာချာဖတ်ရမှတ်ရလည်းမပြောတတ်တော့ဘူးဗျာနော်အဲအဲ့လိုမျိုးလို့သိနေရဘူးတိတ်နေတယ်ပါပေါ့နော်ဟောအဲ့လိုတည်းအဲအဲ့လိုမျိုးလို့ပေါ့ဗျာအဲ့တော့ဟာအုတ်တော့ဆိုတာအဲ့လိုလားအဲ့ငယ်တော့ပြရတာပေါ့ဗျာနော်နောက်တစ်ခါကြားဘူးတာတခုရှိတယ်အဲကျွဲကြီးတစ်ခေါက်ကလည်းခါလည်းအကြီးကြီးပေါ့နော်အမတန်ဂျူကြီးရဲ့လည်းအကြီးကြီးနဲ့အဲ့ဒီကျွဲကြီးရဲ့အုံနောက်ထဲမှာခါလည်းဘယ်လိုအင်ဒီနာလေးတခုစိုက်ထားလိုက်တာပေါ့နော်အုံနောက်ထဲမှာစိုက်တာဒီခေါင်းထဲတဲ့သာပါစိုက်တာမဟုတ်ဘူးအဲ့ဒီအုံနောက်ထဲမှာကြာတရားနေပြီးတော့ရမှုတစ်ခုတိတ်လိုက်လို့ရှိရဲ့အဲ့ဒီအုံနှံတစ်ခုချက်သွားတယ်ပေါ့ချက်သွားရဲ့အဲ့ဒီအုံနှံတစ်ခုချက်မိရဲ့ဒေါကလာတယ်ဒေါကမိဆိုရင်အဲ့ဒီကျွဲကြီးကလိုက်ခတ်အဲ့ဒီလူကတော့ရမှုကင်ပြီးတော့ပေါ့ဗျာသူကတော့ပြေးပေါ့ဟုတ်ပဲသူကဒီခါပြေးအဲ့ပြေးနေတဲ့ခါတည်းသူ့နားကိုမီးလာပြီးကျွဲကခတ်နိုင်တော့ခတ်နိုင်တဲ့အနေဌာနရောက်တော့မယ်ဖြစ်ရနှိပ်လိုက်ရနှိပ်လိုက်တာခွာပလိုက်တာကွရာအုံနောက်ထဲမှာရှိနေတဲ့အဲလျှက်ပြည်ဒီကကတ်နေတာလေ။ခွာပလိုက်တာပေါ့ဒီရုံးနဲ့ခွာပလိုက်။ခ
พาไปไล่တော့ဟိုကဒေါသဖြစ်မဲ့ဟာဥုံတော့ရှင်ဥုံတော့မဆက်မိတော့သွားသွားပြီတဲ့ဆရာအဲအဲ့ဒီဥကြွယ်ရဲ့ရင်သွားတော့ကိုနားရောက်မှတခါလေးရင်သွားတယ်ဒါလည်းပဲတိတိကျကျသေးသေးခြားခြားတော့ဒီလိုသိထားတာမဟုတ်ဘူးအဲအဲ့တိုင်းကိုပဲသူတို့ပြောတာလားဖတ်ရတာလားမသိဘူးသိနေရတယ်ပေါ့နော်ဟောဥုံတော့ကတော့အဲ့တိုင်းပဲပေါ့ဒီလိုသိရတယ်ပေါ့နော်အဲကျုပ်တို့တွေအဲ့လိုပဲဒေါသထွက်တယ်ဆိုတာလေအဲ့လိုကြီးထွက်ကြတာတည်းဗျာနော်အဲဆိုလိုတာကတော့ဖြင့်ကျုပ်တို့အုံနောက်ထဲမှာဘလို့လို့ခုရအတွက်အချက်လက်ကသူကြောက်လို့သူများကိုယ့်ကိုကိုမနစ်သက်တဲ့သူ့မှုငေါ့မှုမျိုးတွေစူလိုက်ငေါ့လိုက်ပြီးလို့ဆိုလို့ရှိရင်ကိုယ်မှာတုံလို့သွားမှာမဟုတ်လားအဲတုံလို့သွားပြီဆိုလို့ရှိရင်တော့ကိုယ်နောက်ထဲမှာအဲ့မခန္ဓာတရားအရာနှစ်ခုသွားထိပါမှာပေါ့ထိသွားပြီဆိုရင်တခါတည်းတရားတက်တွေထွက်လာတယ်ဗျာနော်အဲသုံးတော့ထဲမှာတရားတက်လူထဲမှာတရားတက်တွေတိုးလောက်ထားတဲ့နေရာရှိတယ်ပေါ့နော်အဲ့ဒါကိုထုတ်ပစ်လိုက်တာဟောတရားတက်တွေတွေးတဲ့ရောက်ပေါ့တရားတက်တွေတွေးတဲ့ရောက်ကိုရင်လူကတခါတည်းခုန်ထွက်ခုန်ထွက်ဖြစ်လာတာတဲ့အဲ့ဒီမဲ့ခိုက်မဲ့အဲ့လိုမသမဲ့ဖျက်မဲ့ဆိုတာတွေးပေါ့နော်ချမဲ့ဆိုတာမျိုးလို့ဖြစ်သွားတာတဲ့တကယ်လို့ပါအဲ့ဒီတတ်မယ်ဖြတ်မယ်ဆိုတဲ့ဟာမျိုးတွေကိုမလုပ်ခဲ့ထားရင်တော့မှပဲအဲ့ဒီတရားဓာတ်ကလောင်မသွားဘူးပေါ့ဗျာတရားဓာတ်ဆိုတာကျုပ်တို့ရဲ့အဲ့မှာပဲဗျာအခုအင်ဂျင်ဆက်လို့ဆိုရင်တော့ပြီးလောင်နေဟာပဲအပူဓာတ်ပေးမှာပဲဆိုတော့နော်အဲ energy ဖြစ်မှာပဲဖြစ်မှာပါပဲအဲ့တော့တကယ်လို့ပြီးလောင်မှဆက်ကလည်းပဲတော့မှာပေါ့လားတော့မှဆက်ကလည်းမှာပေါ့နော်အဲအဲ့လိုပဲလူမှလည်းပဲတရားထမရလို့ရှိရယ်မိလောက်လို့မရဘူးအကျုပ်တို့လှုပ်ရှားလို့မရဘူးပေါ့နော်လှုပ်ရှားလို့မရဘူးလို့ဆိုလို့ရှိရင်အဲတိုက်ဖို့ခိုက်ဖို့လည်းပဲကိုအတန်နိုင်ပြေးဖို့သွားဖို့လည်းအတန်နိုင်ဘူးအဲတကယ်လို့မှကိုယ်ရဖြစ်လာပြီဆိုရင်တော့ပြေးနိုင်သွားနိုင်ဖို့လည်းလိုတာပဲပေါ့လားသို့မဟုတ်နိုင်မယ်ဆိုရင်လည်းတိုက်ဖို့ခိုက်ဖို့လိုတာပဲပေါ့နော်ဟောအဲ့ဒီဟာသူထုတ်ပြရတာလေဗျာအုံနောက်ကနေပြီးတော့ပေါ့နော်အဲအဲ့ဒါဆိုလို့ရှိရင်လည်းပဲဟာဥုံနောက်ကတော့အတော့ကိုလုံလုံတာလို့ဆိုတာပြေတို့သိလာရတယ်ပေါ့နော်ဆိုလိုတာကတော့ပြေကျွတ်တို့ရဲ့ဒီခန္ဓာဗိဒရဲ့အနေထားရပေါ့နော်အဲ့တော့ဟာလူထဲမှာအစုံပလုံရှိတာပေါ့နော်နောက်တစ်ခါတရားထုတ်ကြတာဆက်ဆက်လေးပြီးတော့ရေးထားတဲ့စာလေးတော့တွေ့တော့လည်းပဲအဲ့ကြံပဲဗျာဟိုကနေတာကဆရာဝန်ကြီးတယောက်ထင်တယ်သူကဆရာဝန်သာပန်ကဘုဒ္ဓဆရာဝန်ကြီးဖြစ်တော့အတော်ကြီးကြီးပွားစွာအတော်ကြီးအိမ်ကြီးယာရီနဲ့ဖြစ်သွားအဲဒီတဲ့ထဲမှာတခါတည်းအဲသူနေခြင်းလို့နေပဲသူလူမယားတယောက်ပဲရှိနေတူပါတယ်အဲ့ဒီသူကနေနောက်ကြတဲ့ခါကျတော့သူတို့နေရတာဝသွားပြီအဲ့လိုနေခြင်းစိတ်တွေကုန်သွားပြီဒီကာမခံစားချက်အပိုင်းပေါ့ဗျာကိုကျော်ဆိုအိမ်ကောင်းကောင်းနဲ့နေခြင်းဆိုအိမ်ကောင်းကောင်းဆောက်အဲဆရာတော်တော်လည်းပဲဆက်တယ်လည်းအများကြီးရတယ်ခါကျတော့ဆောက်နေတာပေါ့ကားကောင်းအောင်လုပ်မယ်ဆိုကားကောင်းအောင်လုပ်အဲအိမ်ကားကြီးလုပ်ထားမယ်ဆိုရင်လည်းအိမ်ကားကြီးလုပ်အဲ့ဒီအိမ်ကားကြီးရောမှာပဲအေးအဲ့ဒီကားကြီးရောမှာပဲစားအဲ့ဒီကောကားကြီးရောမှာပဲရေချိုးအိမ်သားတက်အဆိုက်ရှိပဲပေါ့နော်အဲ့ကားအိမ်လုပ်လို့လည်းရတယ်ပေါ့ဗျာအစုံပလုံသူတို့ဒီမှာဇိတ်ခံစရာကိုရှောက်ပြီးဇိတ်ခံခဲ့တာပေါ့နော်ကျတော့အဲ့ဒီဇိတ်ခံခဲ့တဲ့ဟာတွေသူကြီးပွေသွားပြီလို့ဆိုတော့ဒီဓာရီနဲ့တော့မပြီးသေးဘူးပြောဓာရီသူကြီးသွားပြီကြီးငွေသွားပြီအဲညီငွေသွားတဲ့အတွက်အဲတရားအားထုတ်ကြည့်မယ်ဆိုတော့သူတီအိုလာပြီးတရားထုတ်တာဗျာနော်အဲတီအိုလာပြီးတရားထုတ်တဲ့ခါကျတီအိုတရားတွေလည်းအားထုတ်ရတာတော့ဒါအားထုတ်တာပဲပေါ့ဗျာမရနိုင်မဝနိုင်ပေါ့တော့ဗမာပြည်လည်းရောက်လာတယ်ပြောတယ်ဗျာဗမာပြည်ရောက်လာတဲ့ခါကျတော့အဲဦးသောတိကပဲလို့ထင်တယ်ဒီအချုပ်ထဲမှာရှင်းအောင်နေတဲ့စာအုပ်ရေးတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့တရားဟောတဲ့ပုဂ္ဂိုလ်အဲ့အဲ့ပုဂ္ဂိုလ်ရေးထားတဲ့စာအုပ်ထဲမှာပဲဖတ်ဖို့ကြဗျအဲ့ဒါသူသူဒီမှာအထုတ်ခွေရလာတော့သူအထုတ်ပေးတာပေါ့နော်အထုတ်တဲ့အခါမှာဒီထွက်လေဝင်လေပဲဆိုကြပါလို့ထွက်လေဝင်လေကိုအဲတအားမှတ်ဆိုလို့ရှိရယ်ထွက်လေဝင်လေကိုတအားမှတ်ရယ်တအားမှတ်တဲ့သူကတော့ခင်ထွက်လေဝင်လေကမမြဘူးဗျမမြဘူးလို့ဆိုတာထွက်လေကနဲပြီးဝင်လေကများကျင်လဲများမယ်ဝင်လေကနဲပြီးထွက်လေကများကျင်လဲများမယ်ဝင်လေကများတယ်လို့ဆိုရင်လည်းပဲဒါပြောလို့ဆိုရင်တော့ထွက်လေကနဲမှာပေါ့နော်
ကလေးအများရင်လည်းပဲဝင်လျက်နေမှာပေါ့ဝင်လျက်နေတဲ့စိတ်လည်းပဲလူတွေဝင်နေတတ်တာလူကလိုအပ်တဲ့တတ်ကနေမှာပေါ့ခက်လျက်နေလို့ရှိရင်လည်းပဲလူတွေကထော့မယ်ဓာတ်ပုတ်တွေပေါ့နော်အဲ့ဒါတွေကလည်းထုတ်နေအားနေမှာပဲပေါ့လားအဲ့လို့ဆိုရင်အဲ့ဒီထော့မယ်ဓာတ်တွေနေတယ်လို့ဆိုလို့ရှိရင်လည်းပဲလူကလည်းနေလို့မရဗျာတခါဝင်ရမယ်ဓာတ်နေတယ်လို့ဆိုကြတယ်လည်းပဲလူကလည်းနေလို့မရဗျာအဲ့လိုဖြစ်တာပေါ့နော်ဒါနှစ်မျိုးတော့နှစ်မျိုးပေါ့နော်အဲဝေလီနေလို့ရှင်လည်းပဲလူမအနေကပြောင်းတယ်ခက်လီနေရင်လည်းအနေပြောင်းတယ်အဲ့တော့မှမင်းပြီသူလည်းအနေပြောင်းတာဆိုတော့အဲ့တော့မလုံနိုင်အာမလုံနိုင်တော့အတင်းတစ်ခါသေးချင်းသေရောကွာဆိုပြီးတော့တခါတည်းဖိပြီးတော့လှုပ်လိုက်တာတခါတည်းကိုပေါက်သွားတာလေပဲကွာပေါက်သွားတယ်ဆိုတာညှိချမ်းသွားပြီပေါ့အဲ့ညှိချမ်းသွားပြီလို့ဆိုတာတော့ကြတော့ဘာဖြစ်တာတုံးလို့ဆိုတာလေ့လာလိုက်တဲ့အခါကျတော့အလူထဲမှာရှိနေတဲ့ဓာတ်ပစ္စည်းတစ်ခုအဲ့ဒီသူ့ကိုအဲ့လိုဖြစ်တဲ့အချိန်လေးမှာဒီကြောပိုင်းကနေပြီးကြလားသွေးလေးဖောက်ပြီးကြလားစစ်ကြည့်အဲ့စစ်ကြည့်လို့ရှိရင်အဲ့ဒီသွေးထဲမှာဘာဖြစ်နေလို့ဆိုရှင်ဟောဓာတ်တစ်ခုထွက်နေတာကိုတွေ့ရတယ်တဲ့အဲ့ဒီဓာတ်တော့သူကပြောတာအီတိုဖိန်းလို့ပြောအီတိုဖိန်းဆိုတာအဲ့ဒီကြောင့်ကမှကျိုးလေးကြားဟုတ်တာပါဗျာနော်ကြည့်ခါတော့ဟိုဖိနေကိုလည်းပဲဟောဖိနေပါလို့ဆိုကြားဘူးတာပေါ့နော်အမောဖိဆိုတော့ကြားဘူးတယ်ဟောဖိကဖိတဲ့အစ်စ်မြင့်သွားပြီပေါ့နော်ဖိမှုပဲတခါဟိုဒီအစ်စ်ချလိုက်လို့ဒီမှာပေါ့နော်ဟာပြားဆိုတော့ပေါ့နော်အဲ့မောဖိကမောဖိကတော့အပြင်းမက်ကပြီးတယ်မောဖိလိုပဲအလားတူပါလည်းပဲအီတိုဖိနေအဲ့ဒါကတော့ဥတော်ကနေထုတ်ပေးတာတဲ့လူဟာတကယ်ပင်ပန်းသွားပြီလို့ဆိုလို့ရှိရင်အဲ့ဒီပင်ပန်းသွားတာကိုခြေဖြတ်ဖို့ရအတွက်လူကိုယ်ထဲကပဲအလို့လျောက်အီတိုခင်းကထုတ်ပြတာတဲ့အဲထုတ်ပြတာဆိုတော့ဟုတ်ပါပါလူတွေတော်များများဟာလှုပ်တယ်ဆိုရင်လှုပ်စားမရှိပင်ပန်းတာပဲနော်အဲ့ဒီပင်ပန်းတာကိုလှုပ်စားတယ်ဒါပင်ပန်းလည်းရတယ်ကွာဆိုတော့တခါတည်းအဲ့ဒီအပေပန်းခံပြီးတော့သာလှုပ်တာမပင်ပန်းတော့ဘူးအဲ့မပင်ပန်းတော့ဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့ตัวไอ้ปิมานาโกคู่กันหมดด้วยอีโตเฟ่ก็ทุบไปอ่ะโหเนี่ยอ๋ออีโตเฟ่ทุบไปได้ด้วยดีตัวก็ก้าวจ๋าล่ะคือบอกออกมาป่ะเนาะเอไอ้หลูเว้ยตูแล้วเว้ยมาอีโตเฟ่ถั่วตัวอ่ะสรุปตูตีอ่ะเลยเจ้านี่บอกอ่ะป่ะเนี่ยไอ้တော့อ๋อหลูตะเกจ๋าหลูลูเนี่ยที่อติใบเนี่ยก็อตอเปี้ยสุ่นน่ะป่ะเนาะดีหลูตีท่องปู่เนี่ยอนิถ้าတော့ตลอดกูเปี้ยสุ่นน่ะเสียแต่จ๋าတော့เออทุกข์ยောက်นี่ไอ้ทุกข์ยောက်ตาแล้วแหละเราทุบไปจ้ะเนาะไอ้ทุกข์เปี่ยวตาเลยจ้ะเนาะเออบอสสวยอีโตไปทุบไปอ่ะโหจ้ะทุกข์นี่แม้ๆคันหาไปคันหาได้ตึกปยาตาไปเลยไม่คันเนหลอกแต่อณีถ้าเรายောက်ตาไปเลยอีโตไปทุบไปอ่ะอีโตไปทุบไปทุกข์ไม่ရှိหรอไอ้ลูกผิดตาอ่ะแล้วเตมายังไม่จောက်เนี่ยจ้ะบอสสวยเตได้ด้วยชี้แย่มั้ยเตอ่ะชี้แย่ดิชี้แย่ดิไม่รู้จ้ะหรอครับล่ะครับตะเกยก็တော့အဲ့ဒါမသေးခင်ချင်းရတာဗျာမသေးခင်ချင်းရတာသေတော့မယ်လို့ဆိုရင်မချင်းရတော့ဘူးလို့အဲသေတော့မယ်ဆိုလို့ရှိရင်အဲ့ဒီချင်းရတဲ့ဟာကိုအခုဖြောက်ပလိုက်အဖြောက်ပလိုက်တဲ့အခါမှာအဲ့ဒီဖြောက်ပလိုက်ပြီးတဲ့နောက်ပိုင်းတကယ်လို့အာမချင်းရတော့ဘူးလို့ဆိုတဲ့အခါမှာအဲ့ဒီတော့မလို့ပဲလို့ဒါပခါစားတော့ဘူးဆိုရင်ပေါ့ဗျာနော်သိခါစားနေတာဟာဒါခါစားချက်ဆိုတာပဲအဲ့ခါစားတာတွေတခါလည်းပျောက်သွားအောင်ဆိုအီတိုခိန်းကထုတ်လိုက်เนาะไอ้ขันธ์5แจกอ่ะถอดออกขันธ์5တော့ตุ๊ดโหเร่หลุดติโหนี่มาบ่เปียคู่เกถုံซี้โหมีซี้โหเว้ยติโหไปขึ้นมาบ่เนาะอ๋อลูกโกเร่อ่ะหนีไปแล้วอุ๊นอกก็หนีไปแล้วกูอีโดเฟยทุบไปเลยเนี่ยจ้ะตะจาแล้วทุบไปเลยลูกบอกแกไปพอดูมาอีโดเฟยแล้วทุบไปเลยลูกบอกแกสุดาတော့ตุ๊ดเยดีอุ๊นอกก็เสียสิทธิ์เลยจ้ะเนาะตูอ่ะจี้เลยจี้ด่าแล้วไม่รู้เจ๋เลยเจ๋ด่าแล้วไม่รู้จ้ะเนาะดีตะโกโลยไอ้จี้เจ๋จี้โหထုတ်ไก่နေတာကတော့ဖြစ်ဒီအဲ့ဒါဆိုတော့ရှိတဲ့ဥနောက်ကလေးပဲဖြစ်မှာပေါ့เนาะဒီဥနောက်ကလေးကဒီထက်တော့အကုန်လုံးတစ်ခုလုံးကိုအကုန်လုံးထိတ်ထုတ်ထားတာဆိုတော့ဘာလို့ပြောမလဲလို့ဆိုရင်တော့သူ့တော့အတိကိုပြောမှာပေါ့เนาะအဲဒီဥနောက်ကဒါဖြင့်နံလာယုတ်လာလို့မင်းတော့ယုတ်ပါပဲဟုတ်တော့ပြည့်တွေ့တပြားတပြားဆိုလို့ရှိရင်ဒီတပြားကတော့နံလာယုတ်လာလို့ဆိုရင်တော့အဲယုတ်ပါပဲเนาะအဲ့တော့ဘာတန်ထွက်လို့လဲဘာယုတ်ထွက်လို့လဲဆိုယုတ်လည်းမရှိပါဘူးထွက်လည်းမထွက်ပါဘူးတန်လည်းမထွက်ပါဘူးเนาะဒါကြောင့်လို့သူ့ထဲထဲမှာ
จันเนี่ยดีจะไปดีทุกคนเนี่ยอยู่โลกแล้วอยู่ที่ไหนอ๋ออยู่ด้วยท่าอยู่ดีขึ้นเนาะแต่ด้วยท่าเลยแต่นี่ก็ได้ไหมล่ะเออเดี๋ยวติงกินอะไรด้วยท่าเลยเดี๋ยวติงกินอะไรถ้ามาเป็นเนาะไอ้เด็กสุลูร่าเราพี่เออเรียกที่สุดาที่ชาวเวสต์อะไอ้ลุงยูว่าลุงยูมาเนาะไอ้เราโอ้หน้าที่มาไอ้นั่นเลยเวนี่อาบีเนาะไอ้เรื่องเวนี่เราโอ้หน้าที่เราต้องคุยทำยาได้ยาไปก่อนเนาะแต่แกเราไอ้เรื่องโอ้หน้าก็ตีหลงโอ้ไม่เป็นดูตีอยู่เยอะอีกแล้วก้าวหน้าละก่อนเนาะเพราะฉะนั้นดูอันนี้พี่เราไปตีเรียกทุกวิธีโอ้ยเนาะดูอันนั้นดูอันดูโอ้หน้าก็ตีทุกแต่ละส่วนทุกแต่ละอู้เอาเนาะโอ้หน้าก็ตีมาทุกแต่ละส่วนเป็นล้วนตรงเฉยกูกูเลยอ่ะไปแค่จะโดนดูกูสายงับเชิดเสือเลยนาเลยเสือเลยโอ้หน้าไอ้นาราเนี่ยตายเนี่ยพี่อย่างเนี่ยโอ้นอนเนี่ยตีอะไรครับมาเนี่ยไปนาเรศตีเราแบบคนละกันเนาะไอ้เลวชีเราก็นาเรศเลยเลวชีเราก็นาเรศก็ห่อโอ้นอนเนี่ยใช่เลยตีเราคนละกันเนาะไอ้เราสุลูดาเราพี่จุดดูดีโอ้นอนก็เราทวีตเด็กที่มาที่ทวีตเด็กกูเปียมีเราทั่วลาสีไหนเนี่ยอยากจะคู่เนี่ยที่ไรเลยที่เอ๋อตัวนี้มีเราตีเราแบบพี่พี่ตัวเราคนละกันเออตีราสระบาดุลุ่มเองตีราสระเราหอลูกหัวจะโดนหอพี่ลาจีอาลูกรู้เยอะจังวะเนาะเออจะวุ่นจุดว่าแต่วิเวกุเยอะจังไหมตัวเองถ้าเมียอดอบย้อยอยู่อ่ะไม่รู้สิเลยเนาะเออจุดดูเลยไหมวิเวท่าเลยวิเวพี่ลาเลยวิเวพี่ลาเลยจ้าจุดดูว่าโอ้หน้าไม่ใช่ยังวิเวมันพี่บ่าวอย่างเนาะโอ้หน้าไม่ใช่ยังสระโอ้หน้าก็ต้องชี้กับเลยโอ้หน้าแต่ด้วยน่ารักไม่ใช่ยังรู้สึกว่าเนาะจุดดูโอ้หน้าแต่ด้วยท่าพี่ตาชอบเว้ยไม่ใช่ยังเอาเนาะจุดดูท่าลุงยาวเนาะอู้มาแต่ทุกจังหวัดดูดูว่านี่เราโมบอกมาพยายามบูทัวร์เราอย่างเนาะโมบอกมาพยายามบูรู้สึกเช่นโมบอกพยายามเนี่ยชอบเว้ยไม่ใช่ยังเนาะเออเลี้ยงเนี่ยเปลี่ยนเนาะเปลี่ยนมาบ่เนาะลูกเนี่ยเปลี่ยนเนาะเปลี่ยนมาบ่ตุ๊บาดูคาราโมบอเปลี่ยนแต่ตัวเลยตัวเลยหาตุ๊ลูกคู่ละบ่ดิเลิกคู่ละบ่ดอกตุ๊ซอเวได้มวยมาซอเวไม่ขึ้นบ่อย่าดูอู้เนาะแค่มาเนาะเออลูกซอเวไม่ขึ้นได้ด้วยตุ๊บาเนี่ยที่ตุ๊บ่เปลี่ยนเลยตัวไม่ขึ้นอูยาเนาะเออตุ๊ลูกไม่อยากรู้บ่อย่าโมบอเปลี่ยนบ่เปลี่ยนเนาะตะเกลุมาอเมริกาไม่อยากรู้รู้สิอเมริกายောက်บ่เนาะกูนอกเทมามาตัวเว้ยไม่ใช่เนี่ยสิเนาะกูอ่ะนี่ภิรอเมริกายောက်เอาตั้วผู้อย่างด้วยฮะไอ้กูรู้ไม่อยากหรอกูอย่างเนาะเออไอ้กูรู้ย่าเลยสรแล้วตัวเว้ยชื่อนี่มาไอ้กูรู้ย่าอ่ะครับเนาะเออไอ้ไอ้กูรู้ย่าเลยรู้สรกูไรกูก็อาเลลุเนี่ยลุถ่าผู้รู้เหรอถูกล่ะใช่ครับลุบ่ถ่าผู้เยไอ้กูรู้ไม่อยากหรอกเนาะกูกูไรลุบ่ถ่าผู้กูสู่ดาวมาเลยเว้ยตัวเนี้ยลุด่าโอมีผู้หญิงผิดๆจ้าผู้หญิงผิดๆเข้าเนาะเออตุ้ยผู้หญิงผิดๆถ้าไอ้กูรู้ย่าล่ะบ่เนาะเอาหลุโซเสียดเออพวกเรางาบาดีล่ะมาပြောเลยดิกูโกไรหลุดามางาบาดีล่ะจุหลุดาบ่ถูกเนี่ยเข้าเนาะมาแล้วเออไต่ต้นน่ะถุยแล้วเว้ยอาตะฮะตั้วคู่ฮะคือรู้ๆไต่ต้นเนี่ยถุยแล้วเว้ยตะแกคู่ได้หลุเนี่ยตัดได้หลุเนี่ยถัดถูกเว้ยเนี่ยรู้ပြောได้บ่ล่ะครับอ่ะเล็งเนี่ยสิแล้วเว้ยถ้าเล็งไล่ฮะเออดูโนမျိုးหลุไตด้วนเนี่ยสิตะแกเล็งน่ะเนี่ยเออถัดอยู่เว้ยหลุจะပြောล่ะบ่ล่ะครับเออไอ้หลุไตด้วนมันบ่เว้ยเนี่ยอ่ะเล็งน่ะก้าวเนี่ยโคด่าก้าวเนี่ยตัดตาก้าวเนี่ยหลุสิน่ะชี้ม้อน่ะบ่ล่ะครับเนาะไอ้ชี้ม้อเนี่ยหลุอ่ะแล้วเว้ยตะแกตัดได้หลุโคได้หลุเนี่ยถัดอยู่ว่ะเว้ยเนี่ยจะပြောล่ะบ่ล่ะครับเออโคไตไตด้วนชี้ม้อเสพอยู่อ่ะคู่ละมันจะเราบอกคู่ละมันเองอ๋อเดี๋ยวเรื่องลุ้นๆเดี๋ยวสาระอย่างเนาะถ้าเส้นเนาะดูอ่ะนี่ก็เสพอยู่อย่างของเราตุ๊กอะไรมันคู่อยู่ไหมคู่ละเนี่ยดูเลยตุ๊กอะไรมันตัดไปไหมตัดตัดเนี่ยดูเลยลูกเองเนาะถ้าเราคิดว่าหนาลูกย้อยจะมาเลยเนาะเขาเสพอยู่อย่างบ่อย่างเนาะแต่ไอ้เรื่องนี้ลูกคู่ใดลูกตาพี่พี่ใดโดนหนาพี่พี่ไอ้คิดว่าหนาพี่พี่จะบอกดูหนาพี่พี่เออหาတော့ဖြင့်အတူပဲလို့သူပြောပါဘောတော့အဲကျွတ်တို့တိုင်းပြည်ကြီးဟာညံဖျင်းပြီးတော့နေတယ်နဲ့တခါတခါကျွတ်တို့နိုင်ငံရေးစကားပြောကြတဲ့အခါမှာကျိုးရပြောကြတာဘောเนาะဒါအုပ်ချုပ်တဲ့သူတွေကိုပဲပြောကြရတာဘောဗျာဘယ်သူညံ့တာဘယ်သူညံ့တာတဲ့ဘောเนาะအဲတကယ်ချုပ်ပြီးတော့ကြည့်လိုက်လို့ချင်းအကုန်လုံးညံ့တာလို့ပြောတာဘောเนา
အကုန်လုံးညနာဆိုတော့ကျုပ်တို့ drive ပြီလို့အားနေလို့နဲ့ဟုတ်လားဘာဖြစ်လို့လို့ဆိုရင်တော့အဲ့ drive ပြီလို့လုံအားလူတွေကနေပေးကြရတယ်ဟုတ်လားနေပေးလိုက်လို့ကိုကြိုက်တဲ့လူကိုရွေးလိုက်တဲ့ခါကျအဲ့လူရွေးတဲ့သူကနားတော့စိုးရဖြစ်ပြီတူတော့ဗျာဝန်ကြီးချုပ်တွေဘာတွေလဲဖြစ်လိမ့်မယ်ဝန်ကြီးတွေလဲဖြစ်လိမ့်မယ်ဟုတ်နော်အဲ့ဒီဝန်ကြီးတွေမဖြစ်တော့ဘာလဲအမပဲဖြစ်မှာတူတော့ဒီအမကနေပြီးတော့မှဝန်ကြီးတွေရောဝန်ကြီးချုပ်တွေရောဆိုတာလဲရွေးရတာမဟုတ်လားဗျာနော်အဲ့လိုဆိုရင်အဲ့ဒီကသူ့တို့လောက်ထတာလို့ပြောရပေဘူးလားနော်ဟုတ်ပါပါဘုရားကျွတ်တို့ကတော့ဝင်ကြီးတော့ပဲဟုတ်ပါတော့ကျွတ်တို့လည်းဝင်ကြီးကျုပ်တော့ပဲဟုတ်ပါတော့နော်အဲအဲ့ဒါဝင်ကြီးကျုပ်မဟုတ်ပဲဝင်ကြီးကျုပ်မားရင်ကျွတ်တို့မားပါဟုတ်နော်ဘာလို့ဆိုတော့သူ့သဘောတူထတာဟုတ်လားကိုယ်ကလည်းမဲပေးထားတာကွာနော်အဲကိုယ်သူ့သဘောတူထတာအဲသူလောက်တာဆိုရင်လည်းချီးမွမ်းထတာဟုတ်တယ်မလားနော်ဟုတ်ပါဗျာဥပဒေါ်ဆန်းသူကြီးတို့တဲ့တော်စံသူကြီးအခုလိုအနာသိခံရတာသူမှားတာပဲတဲ့ပြောကြတယ်ပေါ့နော်အဲသူမှားတယ်ဆိုကျွတ်တို့မှားတာပဲလို့သူပြောမှာပေါ့နော်ဟုတ်ပြီကျွတ်တို့ကသူ့တဘောတူထားတာဟုတ်ဗျာနော်သူ့ပြင်ကျွတ်တို့ကမလုပ်တတ်လို့နော်အဲလို့ဆိုတော့လေအဲသူပဲလုပ်တတ်တာပဲကဲသူ့ဘက်တို့ကသဘောတူပါလဲဆိုတော့သူနိုင်ငံတော်တိုင်ပင်အပုပ်ကိုကြီးဖြစ်ပေးတာနော်ပေးတာသူမှားပြီဆိုရင်ကျွတ်တို့မှားတာပဲဒါကျွတ်တို့ကဘာလို့မှားတော့ကျွတ်တို့ကအလို့ပေါ့နော်မှားတာဆိုကိုမလုပ်ဘူးလေကိုယ်မလုပ်ဘူးတဲ့တွေ့ကျွတ်တို့ကောင်းနေမှာစော်ဝဲရှိမလားမရှိပါဘူး။အော်မရှိဘူးလို့ဆိုရင်ကျွတ်တို့ကစော်ဝဲမရှိဘူးဆိုတဲ့ကျွတ်တို့ကအားရမှာမလား။ဟုတ်ပါရဲ့ခင်ဗျာ။အဲစော်ဝဲကမရှိဘဲနဲ့ဆိုတော့လည်းပဲ။ကဲကိုကစော်ဝဲမရှိဘဲနဲ့သူ့မဲပေးထားပြီးတော့သူကနေပြီးတော့အဲဒီခါရဲနိုင်ငံတော်အကြီးကဲဖြစ်ပြီးတော့သူကမားတယ်ဆိုရင်ကျွတ်တို့မားတာပဲဗျာနော်။အဲအဲ့လိုကိုကျွတ်တို့သိကြရမယ်နေထားရှိတယ်ဗျာနော်။အဲ့တော့ပြောမယ်ဆိုရင်ကျွတ်တို့ဒီအဲဥတော်ထဲမှာဒီစော်ဝဲဝင်တာဟာကျွတ်တို့ရဲ့ပထမဆုံးအသိပေးခဲ့တဲ့ကျွတ်တို့လူတမိုင်းပေါ့ဗျာနော်ကျွတ်တို့ဗမာစီလဲဗမာတမိုင်းပေါ့နော်အဲဗမာတမိုင်းမှာချုပ်ကြိုက်တာဘသူတွေချုပ်ကြိုက်လို့ဆိုဘာသာရေးတွေချုပ်ကြိုက်နေဆိုတော့ဗျာနော်အဲ့ဘာသာရေးတွေမှားလို့ပေါ့နော်အဲ့ဘာသာရေးတွေမှားလို့ဆိုရင်တော့အင်းတို့ကြီးတွေမှားတာမဟုတ်ဘူးဘာသာရေးကလည်းမှားတာပြောကြတယ်နော်အဲ့ဘာသာရေးဘသူမှားတော့ဆိုလို့ရှိရင်တော့ဘုန်းကြီးတွေမှားတာပေါ့နော်အဲ့ဘုန်းကြီးတွေမှားတာဆိုရင်လဲဒါပြေဘုန်းကြီးတွေကိုသူလောက်ပြရဆိုဘုရားလောက်ပြရဆိုဘုရားမှားလို့လားဆိုအေးဘုရားပြောတဲ့အတိုင်းလုပ်ရတာနဲ့ဒီလိုပဲမှားတာဆိုတော့ဘုရားလည်းမှားလို့ပေါ့နော်ဘုရားပြောတဲ့အတိုင်းကမဟုတ်ဘူးဟုတ်နော်အဲဘုရားအရိယကိစ္စပြောတယ်သူတို့ကတော့မဟုတ်ပါဘူးဘုရားတခါတယ်ဘယ်အဘိဓမ္မာပြောတယ်ဆိုတော့နော်ဘုရားကတော့အရိယဓမ္မာကိုပြောတယ်သူတို့ကအဘိဓမ္မာကိုပြောတယ်ဆိုတော့ဘုရားနောက်ကလိုက်ပြီးလားသူတို့မလိုက်ပါဘူးဘုရားနောက်ကမလိုက်တော့ဘူးလို့ဆိုတော့သူတို့ဒီမှာတယ်အမားကအမိအဲတီတော့တာလို့သူပြောရမှာဗျာနော်သူတို့မှားတဲ့အတွက်သူတို့ရဲ့နောက်ကနေလိုက်နေရတဲ့တက္ကသိုလ်မတွေရဲ့အတိတွေကလည်းမှားပြီးတော့လားမှားပါပြီဟောအဲ့ဒီတက္ကသိုလ်မတွေရဲ့အတိတွေကမှားတဲ့အခါကျတော့ဥတော်ထဲမှာလည်းပဲဆော်ဝဲကမရှိဘူးနော်အမှန်ကန်တိတဲ့ဆော်ဝဲတိုက်ပြီးတီထောက်တဲ့ဆော်ဝဲကမရှိဘူးမရှိတဲ့အခါကျတော့အဲ့ဒီသူတွေကနေရွေးချယ်ပေးလိုက်လို့နိုင်ငံရဲ့သမ္မတဖြစ်တဲ့ဦးဝင်းမြင့်ဟောနော်ဦးဝင်းမြင့်လာဖားတယ်ဆိုမဟုတ်လို့ခံလိုက်တယ်ဆိုတော့ဟုတ်တော့အဲတကယ်လို့ဆိုတော့လည်းပဲကဲသူ့လည်းပဲဆော်ဝဲမရှိလို့ပေါ့နော်ကဲအဲ့လိုပေါ့ဗျာအဲ့တော့ဒါသူ့ကြီးတယ်မဟုတ်ဘူးနဲ့ကျွတ်လို့ပါတာပဲဗျာနော်အကုန်လုံးပါတယ်လို့ပြောကြတယ်နော်အကုန်လုံးကိုရင်းမြစ်ထိလိုက်မယ်ဆိုရင်တော့ခုနကပြောခဲ့တယ်တရားမတရားကြီးကိုရောက်သွားမှာပဲဗျာနော်အဲရောက်သွားပြီလို့ဆိုတော့အဲ့တရားမတရားကိုညွှန်းခဲ့တဲ့ဗုဒ္ဓဘုရားကပါလို့လားဆိုတော့ဗုဒ္ဓဘုရားညွှန်းတဲ့အတိုင်းတရားမတရားလောက်တာဖြစ်တော့လေဗုဒ္ဓဘုရားပါလို့ပေါ့အဲဘုရားဗျာညွန်းတဲ့အတိုင်းလှုပ်တာမဟုတ်ဘူးနဲ့အဘိဓမ္မာညွန်းတဲ့အတိုင်းလှုပ်ပြီလို့ဆိုရင်တော့ဒီမှာကျုပ်တို့ပြန်မလာဟုတ်သေးတော့လားဗျာဟုတ်တော့ဘူးဟုတ်နော်အဲအဲ့လို့ဆိုတော့ကျုပ်တို့ကပြောပြစေတော့အတိကိုအဲ့လိုကိုကျုပ်တို့လိုက်ကြပါဗျာနော်အဲအတိအဲ့လိုလိုက်တဲ့အခါကျတော့ကျုပ်တို့ကိုမြင်ရတာကြီးကြားရတာကြီးကလည်းပဲကျုပ်တို့ကအကုန်လုံးကလည်းပဲအသားတွေပဲညီကြကြားကြအဲ့လိုမျိုးလို့ဖြစ်တွေ့ကြဆိုတော့အဲ့လိုဖြစ်တဲ့အခါကျတော့ကျွတ်တော့အုံနောက်ကလည်းပဲအဲ့ဓာရီနဲ့လုတ်ဆောင်ပြီးတကလားအာမှတ်တမ်းတင်ထားတဲ့ဟာဆိုတော့အုံနောက်ကသူ့ဘာသာသူမှတ်တမ်းကြီးအပြည့်နဲ့ဝေးလာတာမှမဟုတ်တာပဲဗျာနော်ကျွတ်တော့ခေါင်းထဲမှာအုံနောက်ပါတယ်ဟုတ်နော်ပါပြီပဲလို့လဲသူ့ကိုယ်ရဲ့သွေးသားလေပတ်မှုအစိမ့်ပိုင်းရဲ့ဒီအဖြစ်လောက်တော့အုံနောက်ထဲမှာမှတ်တမ်းမရရှိမှာပေါ့ဗျာနော်ဆော်ဝဲရှိမှာပေါ့နော်ဒါပဲလို့လည်းပဲသူသူလေးနဲ့ဆက်ဆံဖို့မှတ်တမ်းမှရတော့သူအုံတော်ထဲရှိပါမလားဗျာဝေပေါစနာရှိသေးတာဘယ်ဖြစ်မှာတော့เนาะအဲတနေ့သားတနေ့သားတောင်တဲမရှိသေးဘူးเนา
เอองานนี้ตาเชนี่ตาดาวได้ชีวุไม่เลยได้อยู่เนาะตูหลูลาไม่เอาพี่สุดแล้วตูอ่ะคาเรไอ้ท่องนี่บาริปิ้วโลไอ้ท่องนี่บาริจาโลไอ้ท่องนี่บาริแฟบิ้วพี่หลูมู้เลุดิกูเลุกไก่นี่พี่ตัวတော့ญาเอ้อล่ะสุยงาอ๋อตาหลูมู้เยอติเยဖြစ်တယ်มัตตมัยาဖြစ်တယ်อู้น้อมัตตมัยาดิฉิลาတော့มาမဟုတ်ล่ะญาโหไอ้จ่ามาฉิมาไอ้นี่มาปั้นมาเว้ยไก่เนาะไอ้มาหมั่นมุยาแล้วเว้ยตูก็มีมูดาโดจาหูดาโดเลยมีอะไรหาจาอะไรหาเลยตูโคเสียไม่ชื่อหูยาเนาะตูโคเสียไม่ชื่อสวยอ้นอเดมาอํานก็เลยยောက်มาหมอหูยาเนาะอํานไม่ยောက်หูลุสวยเนาะแหละอ้ออ้นอก็อติอ่ะมาเลยเลยจ้ะเนาะโซเวมาพี่สวยอติมาพี่อติมาพี่สวยเนาะเลยลุดอกเลยอลุก็เลยมามาหมดล่ะครับอลุมาลุหมดไอ้อลุมาเนี่ยอภิก็เลยเว้ยอ้นอโซเวเปลี่ยนขึ้นมาหมดล่ะอ้นอโซเวเปลี่ยนขึ้นเนี่ยสวยเนาะแหละฮอดาแล้วเว้ยဒီ owner ဆိုဝေးရတော့ဒုတိယကြီးလို့ဒီလိုပြောရမှာပေါ့နော်ကဲဟုတ်ပြီအခုလှုပ်လိုက်ပြီလှုပ်လိုက်တဲ့အတိုင်းဆော်ဝဲသူဝင်ပါလေအဲ့လှုပ်လိုက်တဲ့ဆော်ဝဲကမှားတဲ့ဆော်ဝဲပေါ့မှားတဲ့အလုပ်လုပ်တယ်ဆိုတော့ဗျာအဲဆိုကြတော့ဆိုအာသူ့ငါမလေးရဲ့တော့じゃငါတော့ဒုက္ခရောက်လိမ့်မယ်ပေါ့အဲ့တော့လိန်လိုက်မှာပါဆိုပြီးတော့လိန်လိုက်တယ်ဆိုတော့ဗျာအဲ့လိန်လိုက်တယ်ဆိုရင်ဟောไอ้เหลิงไล่ตาโหมันเน้ลูกฉิงพี่รอตัวเหลิงไล่ตาสรอตู้ก้าวเนี่ยซอฟต์แวร์อ่ะรอเหลิงเนี่ยซอฟต์แวร์มวยไม่อูล่ะเปียเหลิงเนี่ยซอฟต์แวร์เวมีอยู่ทีอ๋อเหลิงเนี่ยซอฟต์แวร์เวเนี่ยด้วยไอ้เหลิงเนี่ยซอฟต์แวร์อ่ะตู้หลูเหลิงผิดนี่เด้ลูกตาแล้วเว้ยตู้ก็ตู้เวติมาแล้วเนาะเออไม่ตีได้ขาจ้ะรอไอ้ตู้รอบต่อคาตาမျိုးจုံรู้ရှင်แล้วเว้ยอ๋อเหลิงเนี่ยซอฟต์แวร์เนี่ยดีอเปิมักก็เหลิงเสียอย่าอุทุกคู่เนี่ยตั๋วตู้อีตั๋วတော့ဗျာตั๋วตู้นี่ง่ายเย็นน้องอ่ะหลูไปเลยเลยอุ้มมาขึ้นมาสุบิ๊ดอ่อฮะโอ้นอกก็นี่โอ้นอกเนี่ยอเปิ่บแบกอ่ะอาเนี่ยตุ่ยแหกมาไอ้หลูป่วยล่ะมาไม่รู้ล่ะဗျာไอ้หลูไอ้เลยอ่ะมาหลูอติผิดล่ะมาเนาะไอ้หลูอติผิดล่ะတော့ด่ากิเลสถ่าล่ะนี่หลูบอกมาบ่เนาะครับครับแต่กิเลสถ่าล่ะล่ะฮะเบลุลุกิเลสถ่าล่ะล่ะรู้มั้ยเอ๊ะล้นท้าได้กิเลสอ่ะกั่นโหอ่ะเนาะအဲ့တော့ we take မှာကိလေသာလို့ဒီလိုခေါ်လေကံဆိုတဲ့ဟာပေါ့နော်ကံဆိုတဲ့နောက်ထပ်စကားလို့တစ်မျိုးက we take မှာကိလေသာအဲကိလေသာအလွန်လို့ဆိုပြောကြပါလို့နော်အဲပရိယုဌာဏကိလေသာဆိုတာကတော့အဲ့ဒီအလွန်ကံကိုလုပ်ပြီးတဲ့အတ္တကိုကြတော့ထတဲ့စိတ်ကပရိယုဌာဏလို့ဆိုပြောတာပေါ့လားဗျာဟုတ်ပြီအဲ့လွန်တဲ့အဲကိလေသာကဟုတ်နော်လွန်တဲ့ကိလေသာကအဲပြီးသွားပြီဆိုရင်ဘာဖြစ်တော့ဖြစ်တော့အိတ်တက်ကိလေသာဖြစ်ရောအိတ်တက်ကိလေသာဖြစ်တဲ့ဆိုဥဏ္ဏောဖြစ်သွားတာဟုတ်လားမှန်ပါဗျာဟောလွန်တဲ့အတွက်လွန်တဲ့ဆော့ဝဲဥဏ္ဏောထဲဝင်မသွားဘူးလားဗျာအဲဝင်သွားပြီဆိုရင်အိတ်သွားပြီအဲ့ဒါကြီးကအများအားလုံးနေမှာဆိုမလုံးပေါ့ဗျာဟုတ်ပြီနော်အဲအာယုနေကမျက်တိနဲ့အဲဒါလည်းတဏှာရတစ်ခုတွေ့တယ်နားနဲ့တစ်ခုကြားတယ်အဲအနံ့ရသာအတွေ့အထိတစ်ခုတွေ့တယ်တွေ့တယ်ဆိုရင်ဒီဒါမျိုးစေတော့ဘယ်လိုလုပ်ရမလို့လို့ဆိုရဟာမျိုးဖြစ်ပြီဆိုတော့ဗျာ။အော်အဲ့ဒါမျိုးဆိုလို့ရှိရင်ကတော့ခုနဥနောက်နဲ့စဉ်းစားရတော့ဟုတ်လား။မှန်ပါဗျာ။ဥနောက်နဲ့ယဉ်မြင်တာနဲ့ဥနောက်နဲ့ကြားတာနဲ့ဥနောက်နဲ့တွေ့တာနဲ့အထိကတ်သွား။အထိကတ်သွားပြီဆိုရင်ခံစားရလိမ့်မယ်နော်။မှန်ပါ။အရင်တော့ဟာနဲ့တူတာဆိုရင်ခံစားရမယ်နော်။မတူတာဆိုရင်မခံစားရဘူး။ဟုတ်နော်။အဲအရင်တော့ဒီလောက်ခဲ့ဘူးတဲ့ဟာနဲ့တူတာဆိုလို့ရှိရင်ပါပြည့်လေတဲ့တော့သူကဒီဆော့ဝဲဟာဝိညာဉ်နံယုတ်သလာယရဏလို့ဘယ်လိုပြောလဲဗျာနော်ဝိညာဉ်ဆိုတာလေအတိတ်ကလေးကိန်းတာနော်အဲပြန်ပြီးတော့အဲကိုလောက်ခဲ့ဘူးတဲ့အတိုင်းတိတဲ့ဟာလေးပြီးပြီနော်အဲ့ဒီတိတာလေးကဘာဟုတ်ဖြစ်စီလဲစဉ်းစားနံယုတ်ကိုဖြစ်နေတယ်အဲ့နံယုတ်ကဘာဟုတ်ဖြစ်စီလဲဆိုတော့မျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေကိုဖြစ်စီတယ်ဗျာအဲမျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေဖြစ်ပြီးတယ်နော်အဲ့ဒီမျက်စိပေါ်မှာလာပြီးတော့အချင်းတစ်ခုကလာထင်တယ်ဆိုတော့เนาะလာထင်တဲ့အခါမှာအရင်တော့ဟာနဲ့တူတယ်ဆိုရင်တော့သူကနေပြီးတော့အဲ့ဒါတွေ့ပြီဆိုရင်ဟောဖတ်တာဆိုတော့ဟောတွေ့ပြီတွေ့တဲ့အခါကျတော့နောက်ကျသူခံစားရတော့မှာမဟုတ်လားအရင်တော့မတွေ့ဘူးလားဆိုရင်မခံစားရပါဘူးဗျာเนาะဝေဝေးကြီးတကောင်ကအိတ်နေတဲ့ကလေးလေးရဲ့အနာကိုကားတယ်ဆိုတော့เนาะကလေးလေးကမွေးကွေးကိုသူ့အောင်တော့တယ်မရှိဘူးလေမရှိတဲ့ခါကျ तू ကတော့မွေခွေးဆိုတာလည်းဘာလို့မသိတာပါမဟုတ်တာဆိုဖမ်းပြီးထွဲမှာမဟုတ်လားအဲဆွဲရင်တော့မွေခွေးကတော့ကြိုက်ပါပဲလားနော်အဲအဲ့လိုမျိုးလို့ပေါ့နော်မသိတဲ့အတွက်ဟုတ်နော်မကြောက်ဘူး तू က
တကယ်လို့ तू အမွေဝဲကကြိုက်တတ်တယ်လို့ဆိုတာမျိုးလို့ तू သိပြီးသွားပြီလို့ထင်တော့မွေဝဲကိုထွဲဖို့ထားလို့မြင်တာနဲ့တော့မှ तू ကြောက်နေမှာမဟုတ်လားမိုးတော့မှာပဲဗျာတော့အဲ့တော့ဆိုလိုတာကတော့ဖြင့် तू မျက်စိနဲ့အဲ तू အုံနောက်နဲ့ तू မျက်စိထဲကမြင်တဲ့အမြင်တက်ကလေးနဲ့ तू အုံနောက်နဲ့သွားကြည့်တယ်မွေဝဲကြီးကပြင်မဲ့မှာရှိနေတယ် तू မျက်စိကအုံနောက်ထဲကိုတခါတည်းမွေဝဲကြီးလိုက်တိုင်းခါတဲ့ถ้าบ่ตื้นได้หลุตื้นไล่ตาบ่เนาะตื้นไล่တော့ဘီယံအုံးတော့ကိုသွားထိပြီသွားထိပြီလို့ဆိုလို့ရှိရဲ့ဩဘာလို့ဆိုတော့ဖတ်တာဖြစ်တော့ပါမယ်မဟုတ်လားအဲ့လိုဖြစ်ပြီဆိုလို့ရှိရဲ့ဩကြောက်เสียဆိုလို့ရှိရင်เนาะအာကြောက်เสียဝေဒနာဖြစ်မှာပေါ့ခံစားချက်ဖြစ်မှာပေါ့เนาะကြောက်เสียမှမသိရင်တော့လည်းဥပ္ပခဝေဒနာပဲဖြစ်မှာပေါ့เนาะဟုတ်ပါဗျာကဲအဲ့လိုမျိုးလို့ဖြစ်တယ်ခင်ဗျာဥပ္ပခဝေဒနာဖြစ်ရင်တော့အဲကျွတ်တော့နေပြီးတော့မတုံ့တော့ပါဘူးညာတော့တကယ်လို့ဒုက္ခဝေဒနာများဖြစ်နေစေကတော့ဟာဒါမျိုးလေးကတော့စိတ်ကိုပဲတခါတည်းပြောစရာကောင်းတာပဲလို့ဆိုရဲအရာလေးကိုသူ့အစိတ်ကိုသူတခါတည်းပြန်ပြီးတော့နိုးလာတယ်ဆိုရင်ကတော့ဟာလိုချင်လိုက်တာကွာအဲ့ဒါမျိုးလေးပြန်လိုချင်လိုက်တာကွာနဲ့ဟောမလာရပါဘူးလားဗျာဟုတ်ပါဘူးဩအဲ့ဒါပါဖြစ်လဲဆိုရင်တော့တဏှာဖြစ်တယ်လို့သူပြောရပါဗျာနော်အဲ့တော့ပြောလို့ဆိုတော့ကျွတ်တို့၅ချက်ပါပဲဝိညာဉ်ဏယုတ်သလာယရဏဖတ်တာဝေဒနာဟုတ်အဲ့ဒီဝိညာဉ်ဖြစ်တာလဲကျုပ်တို့ကဘယ်သိလိုက်ပါလို့နော်ဖတ်တာဟောဝိညာဉ်နာယုတ်ဖြစ်တာလဲကျုပ်တို့မသိလိုက်ပါဘူးဟုတ်နော်ကျုပ်တို့ရဲ့ဒီဒီဝရဲ့လောက်ရတရားသူ့ဘာသူဖြစ်ထွက်နေရမှာမဟုတ်လားအဲ့နာယုတ်ဖြစ်တာအဲ့ဒီနာယုတ်ထဲမှာမျက်စိလဲပေါက်လာတယ်နားလဲအဲပေါ်လာတယ်နှာခေါင်းတွေရှာတွေကိုယ်တွေလဲဖြစ်ထွက်လာတယ်ဆိုတော့အဲ့ဒါကြီးလည်းပဲဘယ်သူမှမသိဘူးနော်အဲ့ဒါတွေကပြောလို့ဆိုတော့မသိတဲ့စိတ်တွေလို့ပြောရမှာပေါ့နော်ဟောဝိညာဉ်တရားသလယရဏဖြစ်တဲ့အခါကျတော့ဒီသလယရဏရှိနေမှတော့အပြိမ္မကအာယုန်နေတဲ့ကလည်းပဲတွေ့တော့မှာပဲနော်မျက်စိရှိနေမှတော့အပြိမ္မကအခြင်းနေနဲ့မတွေ့ဘူးလားတွေ့ရပါဘူးအဲနားရှိနေမှတော့အပြိမ္မကအတန်နေကလည်းပဲကျွတ်တို့ခေါင်းထဲကိုရောက်မလာဘူးလားညာအဲအနတ်နေရတာတွေအတွေ့အထိတွေဆိုတာကလည်းပဲကျွတ်တို့နှာခေါင်းနေရှာတွေကိုတွေကနေပြီးတော့အပြိမ္မကအနတ်ကိုလည်းပဲကျွတ်တို့ဥနောက်ခဲကိုရောက်သွင်းနေတယ်အပြိမ္မကအရတာကိုလည်းရှားနေတဲ့ဖြင့်ကျွတ်တို့ဥနောက်ခဲကိုရောက်သွင်းနေတယ်အပြိမ္မကအတွေ့အထိအကြံအနုဆိုတဲ့ဟာတွေကိုလည်းပဲအဲ့ဒီအကြံအနုတွေအပြိမ္မကမှာသူ့ဘာသူရှိနေတာမဟုတ်ဘူးနဲ့သူ့တွေ့လိုက်တဲ့ဆီပဲကျွတ်တို့ဥနောက်ခဲကိုရောက်ကျွတ်တို့ရဲ့ကာယပဒါရကနေပြီးတော့တွေ့လိုက်တာပဲမဟုတ်လားဟောတွေ့လိုက်ပြီလို့ဆိုရင်တော့ဒီအပြိမ္မကအာယုန်နေရကျွတ်တို့အုံနောက်နေမသွားကြည့်တော့သွားကြည့်ပြီလို့ဆိုတော့အရင်ကရှိနေတဲ့မျက်စိနားနာရှာကိုပေါ့နော်အဲအဲ့ဒီဒီအဲ့ဒီထော်ဝဲတွေနဲ့ဒီအပြိမ္မကအဲ့ဒီအစင်းအတာနားရတာတွေ့ကြည့်ခိုင်းတယ်သွားကြည့်လိုက်တဲ့အခါကျတော့သူအရင်ကအဲပြုံးမွေဘူးသလားအရင်ကသိပြက်ခဲ့ဘူးသလားဒီအာယုန်နဲ့ပေါ့ဗျာတော့အပြိမ္မကအရင်ကသိပြက်ခဲ့ဘူးတဲ့အာယုန်စေသိပြပါတယ်ပေါ့နော်အရင်ကပြောရဘူးတဲ့အာယုဆိုတော့ဒါတော့ပြောကြလေးပဲဟုတ်တော့မနော်အရင်တော့ဘာမှမတွေ့ဘူးတာဆိုရင်တော့ဒါတော့ဘာမှမသိပါဘူးဥပ္ပခပဲပေါ့ဗျာနော်ဟောဝေဒနာ၃မျိုးညာနော်ဥပ္ပခဝေဒနာဖြစ်မလားဒုက္ခဝေဒနာဖြစ်မလားဒုက္ခဝေဒနာဖြစ်မလားဒါတွေကသူ့ဘာသူအော်တိုမက်တစ်ဖြစ်မှာပဲမဟုတ်လားဗျာနော်မတွေ့ဘူးတာမတွေ့ဘူးတယ်လို့မသိတာဖြစ်မယ်ခန္ဓာချက်ဆိုးတယ်ဟာဆိုးတာဟုတ်တယ်ခါလည်းဖြစ်မယ်ခန္ဓာချက်ကောင်းတယ်ဟာလည်းကောင်းတာဖြစ်မယ်ခန္ဓာကျက်ဆိုးတဲ့ဟာကတော့တိုက်ထုတ်ဖို့ဖြစ်မယ်လို့ဆိုရင်တိုက်ထုတ်ဖို့ရအတွက်ဒေါသကိလေသာဖြစ်မှာပေါ့နော်အဲ့ဒီနေရာမှာတိုက်ထုတ်ဖို့မဟုတ်ဘူးနဲ့အပြိမ္မကတွေးထရတဲ့အာယုံကအရင်တော့တွေးထူတဲ့အာယုံနဲ့တူတယ်ပေါ့ဗျာအဲဒါကြည့်တော့ခန္ဓာကျက်ကောင်းတယ်လို့ဆိုရင်အဲ့ဒါကိုသူလိုချင်တယ်လို့ထင်တော့ဟောတဏှာဖြစ်မှာမဟုတ်လားနော်အဲ့ဝေဒနာပိစရာတဏှာဆိုတာဝေဒနာကတဏှာပဲဖြစ်နေတယ်လို့မဟုတ်ဘူးနော်ဝေနာပိစရာတော်တော်လည်းဖြစ်မှာပဲเนาะဝေနာပိစရာတခါတည်းတခြားတခြားအဲအရာတွေလည်းဖြစ်မှာပဲပေါ့เนาะအဲဘာမှမသိတဲ့အရာတွေပဲပေါ့เนาะအဲ့လိုပြောမယ်ဆိုရင်အဲ့ဒါပါတဏှာဆိုတာလေးကတဏှာတစ်ခုတည်းဖြစ်တယ်လို့ပြောအောင်မင်းဟိုအစောကပြောခဲ့တယ်မသိဘူးမသိချင်းလို့ဆိုတာလေလေအဝိဇ္ဇာဆိုတာလေအဝိဇ္ဇာတစ်ခုတည်းဖြစ်တာမဟုတ်ဘူးပြတော့သူဘာဖြစ်တယ်လို့သိတော့အဝိဇ္ဇာဖြစ်တယ်လို့လောဘလည်းဖြစ်တယ်ဒေါသလည်းဖြစ်တယ်မာနလည်းဖြစ်တယ်ဟုတ်တယ်မလားเนาะအဲဒိဋ္ဌိလည်းဖြစ်တယ်ဝိသိကိစ္စလည်းဖြစ်တယ်ဟောဌိနာလည်းဖြစ်တယ်ဩဒိစာလည်းဖြစ်တယ်ဟုတ်နော်အာယိရိကလည်းဖြစ်မယ်အနုတ္တပါလည်းဖြစ်မယ်ကိလေသာ၁၀ပါးလို့ဖြစ်တာပြောကြဆိုနော်ဟောကိလေသာ၁၀ပါးလို့ပြောအခုလည်းပဲအဝေနာပိစရာတဏှာလို့ပြောလိုက်တယ်ဖြင့်က
ีเวลาเลยต้องมีเรากันนี่พี่ต้องมีเรื่องมีเรื่องนี่พี่จะน่าอุปถัมภ์ละแต่ว่าถ้าอุปถัมภ์ละเขาเนาะมาหน้าอุปถัมภ์ละทีที่อุปถัมภ์ละที่จะเชื่อว่าลูกท่าเชื่อว่าลูกท่าเลยสิเชื่อว่าลูกจะขายได้ท่าเลยลูกมาอุ้มเนี่ยจะคู่ท่ามาเนาะเชื่อว่าเด็กก็จะคู่ท่ามาไอ้จะคู่ท่าเลยฮะกูเขาไล่จะคู่เลยแต่เดินหน้าจะคู่ได้ก่อนเราท่าเลยเนาะโอ้ปัจจุบันว่าเนาะกิริตาเนี่ยท่าได้กิริตาอ๋อมาเท่าท่าตัวเอาอีกท่าจะคู่ได้เท่าท่าเลยเนาะเอาอีกอันเดียวเท่าไรลุงเนี่ยเอาอีกอันเดียวไปลุงมาเอาไม่เนี่ยเนาะเออดูแล้วว่าเล็บเขียวๆมาเลยเขาบอกเนาะแล้วว่าพี่เล็บเว้ยตัวมือเดียวลุงลุงมาเว้ยเขาละตอนนั้นพี่เองอ๋อมือเดียวลุงลุงมาเว้ยมาหน้าพี่เลยลุงมาเว้ยที่นี่พี่เลยลุงมาเว้ยเขาเนาะวิธีที่ทำพี่เลยลุงมาเว้ยที่หน้าพี่เลยลุงมาเว้ยอุดีตพี่เลยลุงมาเว้ยอีกที่พี่เลยลุงมาเว้ยโน้ตอาบพี่เลยลุงมาเว้ยหมดละทีกี่ตาเสียเจ็ดเท่าเนาะเช็ดๆท่าละไปลุงสุรานเนาะกูเลยเว้ยตู้เวทนาละตู้โอกิริตาท่าสิเห็นไหมเนาะบางกิริตาท่าสิเราเห็นเนาะตู้ขันท่าเจ้าตึกกูรักสุดเช่นเนาะตึกลุยเนี่ยสุดเลยฮอลล์ว่าเลยใช่ไหมวะเนาะตึกกูเอ้ตู้นี่เนี่ยท่านที่ยังไม่หาสุดเนาะแล้วเราถ้าโดนทับชิดออกมาไม่พอละเอ็ดลูกโมเบนเนี่ยตู้นี่เนี่ยบาลูเล่มที่ว่าอุลุสุดเช่นเลยมัวใช่ไหมวะเนาะเอ็ดลูกเอ้ตู้นี่เนี่ยลบาโดนทับมัวมาในกิริตาทีเดน่าสุดเลยยาลีเบียร์อันนี้เดน่าจะคุเรเวลูกเอาไม่เลยเนาะเออคุณอารุหาเดน่าคิดพูดอย่างแบบวิจนาบ่เนาะที่วิจนาสุราก็ตุขังจ้าเลยแล้วตุขังจ้าระบาลตุด้วยที่รู้ปานนี้ว่าด้วยที่อารมณ์ตุมีสิ่งน่าตาชากูเนี่ยอภิเบบาสิ่งนี้เลยอายุนี้เนี่ยตุมีสิ่งน่าตาชากูตุสาวเองตุสาวเองบอกว่าตาพี่เราอภิเบบากันเนี่ยพี่เราดูเลยอายุนี้บ่เนาะโอ้เอร่าเรียลาทีอาลาทีอาริสโรเอร่าเรียมาบารีไอ้นี่เราบารีบ้านี่เราลุ้นสุดเช่นดูที่อากิลิตาบ้านี่โอ้เนาะกิลิตาเรียจีเววิเวกันเลยกิลิตาเววิเวกันพากิลิตาดูที่อากิลิตาบ่เนาะแต่ก็ถ้าได้กิลิตาเลยกิลิตาเวโอ้เนาะกิลิตาเชื่อว่าถ้าเราจะเนาะแต่ก็ลุ้นอยู่เลยกิลิตาจ้าพี่ดาบันเนี่ยมีอยู่ด้วยเนาะอากูดูกิเลสากาบากูดูกิเลสาอยู่บากูดูกิเลสาอยู่บากูดูกิเลสาเอาเนาะอากูดูกิเลสาเนี่ยมาเลยลบานี่คิดเดากูดูละโทษานี่คิดเดากูดูละโมานี่คิดเดากูดูละเรื่องหัวชิลานะเนาะตูเล่เบี้ยวเส้นเนาะติดขาราลุสเลยฮะเลยติดขาราลุสเลยขาลงเลยเนี่ยตูลงเอาชิลานะโมูเนาะอภิญญีเนาะเช่นไรลุสเนาะไอ้เราเบี้ยวเส้นเนาะการนี้ไอ้ที่กูตีอะมาลูกเยอะจ้าตัวไอ้ที่กูทาลูกมิวเล่เลี้ยมิวเราตีกูทาลูกมิวดูมันเอลูกมันอยู่อะไรลูกเยอะจ้าตัวเนาะที่มิวเล่เลี้ยมิวเรามาแต่มิวมาตีเลยเว้ยมีอะไรอยู่อ๋อโอ้เนาะยูบากีเลดารูอายูบากีเลดารูนะเราตีดาวตีกูลูกเยอะจ้าตัวยูบากีเลดามันเลยตีกูอายูบากีเลดามันเลยดาวตีกูลูกเยอะจ้าตัวเนาะแต่แกเรายูบามาเลยกีเลดารีมิวมิวอายูบามาเลยกีเลดารีมิวมิวว่าเนาะเออไอ้ลมยูดาวิเด็กมากิลิตาอีกวะเนาะเออวิเด็กมากิลิตาปีตัวเราเล่าปีตัวไปเลยทีเลยเนาะวิแบบเชฟีคุณอารอวิญญาณนายวิญญาณสุราคนเล่าแค่บูเดห้าได้วันนี้เปลี่ยนด้วยไรดาวอุบยานเนาะเปลี่ยนด้วยไรเด็กก็จะคนเล่าแค่บูเดห้าส่วนด้วยนั่นแหละเนาะอุมาดูไปแกนี่มีมิวตัวอุบยานเออมีมิวตัวอุบยานเลยด้วยจีไรคือว่าเจ้าๆนี่เลยกูไม่ดีนะคุณอาไม่ตัวทับอะเอาดงละเนาะไอ้มันลีตัวมันละตัวชาปะเอาดูนะเนาะไอ้ปลาลูกปลาตัวลึกชาปะตัดสุราจุดูอุณหภูมิไอ้โซเวเวนตัวเราตัดลูกย่อเราเนาะอ๋อชาปะชาปะเนี่ยจุดูอ่ะเบี้ยปลาลูกตัดลูกย่อเลยครับมันเนี่ยโซเวเวนอะไรลูกย่อจะว่าเนาะไอ้เขาตัดสุราตัวเนี่ยตัวเรลูกย่อเราเนาะตัวเรสุราเลยเว้ที่อุณหภูมิจะโซเวเวนตัวเราโซเวตัวเรตัวเราตัวเรลูกย่อเราเนาะโซเวเวนวาราวตัดเดลูกย่อเราแบบเนาะไอ้เราตัดเดตัดเดส่วนตัดเดอย่าว่าเลยเว้ยเท่าจีชิมาว่าอย่างเนาะไอ้จุดยี่ด้วยจีท้องอะไรเนาะจะท้องจะเลี้ยงขนาดลีบีก็มาอย่างเนาะขนาดลีบีก็มาว่าไอ้จุดบาลูตัดเดลูตัดเดบาสาร์บาสาร์เดอุตันเดอุตันเดกลุ่มบ่เนาะตัดเดย้ายมาเว้ยแต่จุดอุณหภูมิชิมาที่อย่างเนาะไอ้เราเบี้ยวไปสุดแต่วิบเบกอย่างเนาะวิบเบกไอ้เราไอ้ลูกมีลูกตัดตาดีนะพี่เด็กอะเปลี่ยนด้วยมีดอ่ะพ่อเนาะพอเปลี่ยนด้วยมีดอ่ะถ้าลูกตัดเองถ้าพี่ดอกเนาะ
တကယ်လို့သူတက်ပြီလို့ဆိုလို့ရှိရဲ့တက်တဲ့ဟာသူ့အနေနဲ့ပြန်တွေးတွေးတက်သွားတယ်ပေါ့နော်တွေးတက်သွားတယ်လို့ဆိုတာကသူကြပါလို့လက်စပါးဆရာကြီးတယောက်ကကြောင်းကြီးတစ်ဆောင်ထောက်တယ်အိမ်ကြီးတစ်ဆောင်ထောက်တယ်တကယ်အမြင့်တန်းစားကြောင်းကြီးအမြင့်တန်းစားကြောင်းကြီးအိမ်ကြီးပေါ့နော်ထောက်တယ်ဆိုရင်အဲ့ဒါဘယ်ကနေရလဲသူ့ဆောင်ရဲ့ညာလားဟုတ်တယ်သူ့မှာမှအဲ့ဒီကြောင်းကြီးကိုစိတ်ထဲကနေပြီးတော့အဲဘကူးနိုင်ဘူးမွေသားနိုင်ဘူးဆိုရင်ဆော်ဝဲမရှိဘူးဆော်ဝဲမရှိရင်မွေသားနိုင်မွေသားနိုင်ဘယ်လိုထောက်လဲဗျာနော်အဲသတ္တဝါနဲ့လောပါပေါ့နော်အဲသတ္တဝါနဲ့လုံရင်ကြရနေပြီးတော့လည်းပဲမှားပြင်းသွားတဲ့ဟာတွေလည်းပဲရှိမှာပေါ့နော်အဲတတ်တယ်လို့ဆိုရင်ကတော့မမာတော့ဘူးနော်ဘာဖြစ်ဖြစ်တတ်တဲ့သူဟာတကယ်ကြတော့ဒါသူ့အုံနောက်ထဲမှာဆော်ဝဲရှိနေလို့ပဲဗျာနော်အင်ဂျင်နီယာတွေအင်ဂျင်နီယာတတ်ကိုတတ်တယ်ဟုတ်တော့တပိုင်းဆရာတွေတပိုင်းတတ်ကိုတတ်တယ်ဟုတ်တော့နော်အဲ့သိပ္ပံဆရာတွေသိပ္ပံတတ်ကိုတတ်တယ်ဟုတ်တော့လားနော်တတ်ပဲဗျာတော့အဲဈေးဆရာတွေကဲဈေးကုရပဲဟာကိုသူပဲလို့ဖြစ်တာဆိုတော့သူခေါင်းထဲမှာကိုရှိတယ်တတ်တယ်ဗျာနော်အဲအဲ့ဒီလိုမျိုးလို့အဲတတ်တာကိုသူတို့ကဝိဘက်လို့ပြောရမှာပေါ့နော်ဝိဘက်ဆိုတာဟိုကိုရှိခါကမတိကြဆုံးပဲဗျာနော်အဲဝိဘက်မတိတဲ့ခါကျတော့သူကခူချပေါက်တယ်ပါလို့ကိုမသိဘူးဘယ်လိုဖြစ်တာလို့ကိုမသိဘူးပြတော့တကယ်ကတော့ဩဟိုငါတက်တယ်ဆိုတာငါလုတ်ခဲ့ဘူးလို့သူမဟုတ်ငါသူများလုတ်တာကိုဒါသွားနေပြီးတော့အားကျခဲ့ဘူးလို့သူများလုတ်တာကိုတိုက်တွန်းခဲ့ဘူးလို့သူများလုတ်တာကိုဒါသဘောတူခဲ့လို့အတတ်ရှိပြပေါ့နော်အဲ့ဒီလိုဖြစ်တာဖြစ်တာကတတ်တာတကယ်ပြနော်အဲအဲ့ဒီလိုမျိုးလို့တတ်ပြီးလို့ဆိုရင်တော့သူအဲ့ဝိဘက်ရှိတဲ့လူကတကယ်အပြင်းပဲပါဘာမှမလုပ်ရခြင်းနေတယ်သူစိတ်နဲ့လုပ်လို့ရတယ်ဟုတ်တော့လားနော်ဥပမာတို့အာမေမျိုးကိုရွတ်သွားနေပြီးတော့သွားတတ်တယ်လို့ရွတ်သွားဖြစ်နေတယ်ရွတ်တော့နောက်ထဲမှာမေမျိုးသွားတဲ့ဒါဟာရှိနေတယ်ဟုတ်လားအဲအဲ့လိုဆိုရင်စိတ်နဲ့မှမသွားတတ်ရင်သွားတတ်မှာမလားသွားတတ်ပါဘုရားစိတ်နဲ့မှမသွားတတ်ရင်သွားလို့လည်းမရောက်ပါဘူးညာနော်အဲသွားစိတ်နဲ့သွားတတ်နေတဲ့ခါကျတော့ရောက်တာအဲစိတ်နဲ့သွားတတ်တယ်ဆိုတာဥနောက်ထဲဆော်ဝဲရှိလို့သွားတတ်တာဟုတ်တယ်လားနော်အဲ့ဒါကိုအပြင်ဘက်ကအာယုန်နဲ့တွေ့ပြီလို့ဆိုလို့ရှိရင်သူ့အနေနဲ့သွားကြည့်လိုက်ပြီအဲသွားကြည့်ပြီဆိုရင်ဒါကလည်းသူကလည်းတတ်နေပြီတတ်နေတာကြီးရတယ်ခါလေးထိရှားလာပါမဟုတ်လားဗျာထလာပဲအဲ့ဒါအဲ့လိုထလာတာကျတော့ဟောဒီအတိထလာတယ်လို့ပြောကြသူဟုတ်နော်အဲ့နေတဲ့အတိကနေပြီးတော့ထလာတဲ့အတိဖြစ်သွားပြီထလာတဲ့အတိကနေပြီးတော့လွန်သွားတဲ့အတိဒီထိရောက်တော့ဟောဝိတိကပါတိတာဖြစ်ကြရောလို့ပြောကြသူနော်အဲ့တော့ဒီเออวุฒ3บาบ่เนาะที่วุฒ3บาแล้เนี่ยแหละครับเนาะที่วุฒ3บาแล้เนี่ยคือมหุกกะหุกกะอลุฏิเนี่ยมหุกกะหุกกะอติเนี่ยมหุกกะหุกกะอจูฤบ่ครับเนาะเออมหุกกะหุกกะอจูอ่ะมหุกกะหุกกะอติโหผิดเลยมั้ยมหุกกะหุกกะอติอ่ะมหุกกะหุกกะอลุฏิโหลุฏิเลยมั้ยมหุกกะหุกกะอลุฏิก็เลยมั้ยมหุกกะหุกกะด่าไอ้ตาโหผิดเลยมั้ยบ่เนาะအဲအဲ့လိုဖြစ်ရင်အဲ့ဒါကြီးကလဲနေတယ်ဆိုတော့ဒါဝင်သုံးပါလို့ပြောရတာပေါ့နော်ကုသိုလ်ကတကယ်ကောင်းတဲ့ကံနေကြရင်တော့တရားတွေကြရင်တော့ဝတ်မဟုတ်တော့ဘူးပေါ့နော်တရားတွေကတော့ဝတ်မဟုတ်တော့ဘူးအခုဒီမတရားတွေကတော့ဒီသုံးခုလဲနေတာဆိုတော့သူ့ဝတ်တရားတွေလို့သူပြောရတာပေါ့နော်ဝတ်တွေပါပဲအဲ့တော့အဲ့လိုမျိုးလို့ကျွတ်တော့နေပြီလားလူပေါ်မှာဖြစ်တာကိုအကြီးကြီးထပ်ထပ်တွေးလဲတွေးနေရမယ်ဟုတ်လားအကြီးကြီးထပ်ထပ်တွေးလဲတွေးတွေးနေရမယ်အကျဉ်းကြီးထက်ထဟောလဲဟောပြောနေရမယ်လို့ဒီလိုပြောရမှာပေါ့နော်။ဒါမှကျွတ်တော့နေပြီးတော့အလုံးကိုကြွကျင်နေလူဖြစ်လာမှာမဟုတ်လား။အဲ့ဒီလိုဖြစ်လာမှကျွတ်တို့မြတ်စွာဘုရားဟောပြောခဲ့တဲ့ဒီမတရားလို့ဆိုတဲ့ဟာတွေကိုပယ်နိုင်ကုန်ရမှာမဟုတ်လား။အဲ့ဒီလိုပယ်နိုင်မှကိုတယောက်တည်းပယ်နိုင်တာမဟုတ်ဘူးနဲ့ကိုတယောက်ပယ်နိုင်တယ်လို့သူများလည်းပယ်နိုင်တယ်လူလည်းပယ်နိုင်တယ်ဖြစ်တော့ပယ်နိုင်သူတွေများလာလို့ရှိရင်ဒီလောကလုံးလင်းသွားမှာမဟုတ်လားဗျာ။အဲ့ဒီလိုမျိုးလို့လင်းမသွားတာကတော့တရားမှာကိုပဲနိုင်သူမရှိလို့ဘို့လို့ပြင်းသွားတာလို့သူပြောပါပါတော့အဲ့တော့ကိုမြအလင်းလေးရလာပြီလို့ဆိုရင်တော့တကယ်ကိုကိုဒီလောကလုံးလင်းဖို့အတွက်ချက်လက်ပါပဲလို့သူပြောပါပါတော့ဩငါတယောက်တည်းလင်းတာမဟုတ်ဘူးကငါလင်းတယ်လို့သူများလည်းငါလင်းအောင်ပြောလို့ရတယ်ပေါ့နော်အဲအဲ့လို့ဆိုတော့ဒီဝတ်သုံးပါးရဲ့လေပတ်မှုအပိုင်းဆယ်ရာဖြစ်တယ်ဒီပဋိစ္စသုံးပါးကိုတော့ပြည့်အလုံးကိုကိုနားလည်နေအောင်ပေါ့တော့အတိနေအောင်လုပ်ဖို့မကောင်းဘူးလားဗျာအဲကြောင့်မို့လို့ဒီကြောင်းရလေးကိုအမတန်စိတ်ပြီးဒီကလားပြောပေးနေလိုက်တာလို့ဒီလိုပြောရမှာပါဗျာဟုတ်ပါဗျာကဲဒီလောက်နေပဲယူတို့ဒီနေ့
ทีนั้นเราลองทำดีกว่าเนาะแกสาลีไปว่าอะไรที่มาพิจารณาตัวจริงเราตัดรูปออกไปไม่รู้ชื่อจะเอาอย่างไร